မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Party Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုကတော့စာရေးဆရာဆရာရန်ကုန်ဘတ်ဆွေရေးသားတဲ့တပုံစိုးပေဆိုတဲ့ဝတ္ထုကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာဤဝတ္ထုကိုရေးသားသောစာရေးဆရာဆရာရန်ကုန်ဘတ်ဆွေအားရိုသေလေးစားသမှုနဲ့ဂါရဝပြုအပ်ပါတယ်ခင်ဗျာထုတ်ဝေသူဤအမှားစာအုပ်တိုက်အနေဖြင့်အမှားသာရေးရန်တော်ဝင်ကြလာသည်ကျွန်တော်ဤထုတ်ဝေသူတတန်းတလျှောက်တွင်ကြုံဆုံခဲ့ရသည့်အလုံများနဲ့စာအုပ်မှာအမှားသာရေးသောသို့မဟုတ်ကုစားပေတိုင်းမှထုတ်ဝေသည့်စာအုပ်ကိုတခန္ဓနာညွန်သောလောက်ရကိုကျွန်တော်အကြောက်ဆုံးအမုန်းဆုံးဖြစ်ပါသည်ယခုတော့ကျွန်တော်ကတအုပ်လုံးရေးပြီးပြီပဲဗျာဒီအမှားသာလေးနှစ်ရွက်သုံးရွက်လောက်တော့ခမရပဲရေးလိုက်ပါတော့ဟုဆရာရန်ကုန်ဘတ်ဆွေကပြောပြောဆိုဆိုနဲ့တာဝန်ပေးပြီမရေးလင်မဖြစ်တော်သောအချိန်ခါမျိုးဒီအမာမမရေးလင်စာအုပ်ဖောင်ပိတ်ရန်အခက်ခဲတွေ့ပြီးစာအုပ်အချိန်မီထွက်နိုင်တော့မည်မဟုတ်သောအခြေအနေမျိုးသို့ဆိုလျှင်ရန်ကုန်ဘတ်ဆွေနှင့်တပုံဆိုးပေသို့မဟုတ်စာရေးဆရာနှင့်ဝတ္ထုဒီနေ့ရအကြောင်းမှာတော့အနည်းငယ်များရေးရန်ရှိနေသည်တပုံဆိုးပေသည်ဝတ္ထုဆိုရတော့လဲတကယ့်ဖြစ်စဉ်တကယ့်ဖြစ်ရမဟုတ်ပါဟုမပြောနိုင်သလိုဝတ္ထုထဲမှဇက်လိုက်ဆိုပေသည်ရန်ကုန်ဘတ်ဆွေမဖြစ်နိုင်ဟုမငင်းသာဇာယီဆရာကြီးအတိတ်ကာလကဖက်စစ်ဒေါ်လာရေးနေရက်ဆန့်ကျင်ရေးတိုက်ပွဲများမှာစွန့်သားခဲ့ရသောဘဝခီးအဖြစ်ပြက်အတွေ့အကြုံနဲ့စီးပူးရက်များဇလန့်တွင်နောက်ခံကဖြစ်ခင်ကျင်းပြသထားပြီးဇက်လိုက်ဆိုးပီးဖြစ်စဉ်များသည်၎င်းဇက်လိုက်ကိုဖန်ဆင်းလိုက်သောရန်ကုန်ဘတ်ဆွေ၏ဇယိုက်လက္ခဏာတို့နှင့်တသားတည်းကျနေသည်ကိုတွေ့နိုင်ပြီဇာယီဆရာသည်၎င်းသူ၏ဇက်လိုက်သည်၎င်းနှစ်ဦးစလုံးတွင်လူမှုရေးတီထွင်ထိုးထွင်းမှုပြည်သူ၏တာဝန်ကိုထမ်းဆောင်မှုစသည်များကိုအင်္ဂါတစ်ခုတည်းတွင်ထပ်တူထပ်မြတည်ရှိနေကြောင်းတွေ့မြင်ရမည်။ရန်ကုန်ဘတ်ဆွေသည်အနုပညာအသစ်စာဖြင့်သူဇက်လိုက်အားတာမန်ထက်လွန်ခဲ့ပြီးအထူးကြသောဟူသည့်အရာများနှင့်ပြိုင်ဘက်မရှိသောသဘောတရားများကိုရှောင်ကျဉ်ထားသည်။အရင်ရှင်စနစ်ဟောင်းမှကျွင်းကြံရသောအယူဆဟောင်းများလူအသည့်တရားတွင်တွေ့ကက်လျက်ရှိနေသေးပုံ၎င်းကိုနှိမ်နှဲအောင်မြင်ရန်လူမှုဒေါ်လာရေးတိုးတက်တိုက်ပွဲဝင်ရပုံများကိုလည်းပြည်ပြန်စွာထပ်ဆင့်တင်ပြထားသည်မိသို့ဆိုစေစိုးပေအတွဲစဉ်စာမှုများကိုခဲရခဲစစ်ရှာဖွေပြီးစာအုပ်တအုပ်ဖြစ်အောင်ရိုင်းနှိပ်ထုတ်ဝေနိုင်ခြင်းသည်ပင်စာပေဓာတ်၏အမျက်ဆုံးဟုယူဆမိပါကြောင်းထုတ်ဝေသူည2နာရီကျော်လေပြီအပေါ်တိုက်ကြီးတစ်ခုလုံးစုပ်ပေတယောက်ထဲသာကြံတော်သည်ခမကြီးဤပတ်လည်တွင်အစီရင်ခင့်ထားသောသပွဲများပေါ်၌စာရေးကိရိယာများပြန့်ကျဲနေကြ၏ခမကြီးအလဲရှိစုပ်ပေဤရှေ့တွင်သပွဲနှိမ်လေးတစ်ခုရှိ၏ထိုသပွဲနှိမ်လေးကိုကလထိုင်အလွတ်ငါးလုံးကဖျို့ဖျဲဝိုင်းရံထားသည်စောတာပလင်းလွတ်နှင့်အရက်ပလင်းအလွတ်အချို့သည်သပွဲပေါ်ကမစင်မဲဘယုတ်ဒုက္ခမင်းမူနေကြ၏စားတော့ဖွဲတို့ဖြင့်ပေရေးနေသောစက်ကူနှင့်ထုတ်ထားသည့်ဖက်စင်းရွက်တို့ကလည်းဇပွဲတစ်ခုလုံးပြေအောင်ဖန်ခွက်အလွတ်တွေနဲ့အလူအရက်နေရာယူထားရ၏အချို့သောဆိုတာပလင်းလွတ်နှင့်အရက်ပလင်းလွတ်များကမူဇပွဲကုန်ဤအောက်စိုးပေခြေတော်ကြားတွင်တုံလုံးပက်လက်နေကြဟန်ရှိ၏စိုးပေသည်တောက်လက်ဆအရက်ဖန်ခွက်ကိုလက်နှင့်ဆုပ်လျက်ကလထိုင်တစ်လုံးပေါ်တွင်ခြေပြက်လက်ပြက်မီးထိုင်နေ၏စိုးပေ၏မျက်လုံးသည်ရီဝဲနေ၏ဆိုပေ၏မျက်နာသည်အလွန်ပင်ပင်မနှွမ်းနေနေဟန်ပေါက်နေ၏ဆိုပေ၏ပုံမှန်သည်ထုထားသောအယုတ်လိုကလထိုင်တွင်နှင့်အတူငြိမ်သက်နေ၏အောက်ထပ်တွင်သတင်းစာရိုက်လျက်ရှိသောစာပုံနှိပ်စက်ကြီး၏မိဟိသံသည်အခြားအတန်အားလုံးတို့ကိုတိတ်ဆိတ်သွားအောင်ဖုံးလွှမ်းထား၏ဆိုပေသည်စာပုံနှိပ်စက်ကြီး၏ယုံယုံကြိုင်းကြိုင်းမိသံကိုအလိုလိုနားဆွင့်လာသည်ဘဝဟုသည်အတင်းဝင်ရောက်လာရသို့လိုက်ရောရသမဲပါတကားလွန်ခဲ့သည့်နိုင်ဝက်ခန့်ကဆိုလင်စုပေသည်ပခုံးသိမ့်သိမ့်လှုပ်အောင်အသက်မထွက်ဖက်ပြုံးရရင်ဤသပွဲ၌ပင်အဖော်များနှင့်စကားပြောလျက်ရှိတလုံးပြီးတလုံးကုန်လှဲလာသောအရက်ပလင်းများကိုခွက်လှဲဆောင်၍ငှဲ့ပေ၏ဘဝဤရိုက်ပုံညင်းသေးခြင်းကိုခံနေရသည့်ရိုးသားစိတ်တို့လာသောအဖော်တယောက်ဤအရက်မှု၍နာကျင်စွာပွင့်အံပေါက်ကွဲလာမှုကိုပြေပြောက်အောင်ချော့မော့ဖြောင်းပြပြီလေးလံစွာတည်ပို့ထားရသောအိမ်တော်တစ်ခုလုံးဤစားဝတ်နေရေးတာဝန်ကိုခိတ္တချရက်
မေ့ပျောက်ထားလျက်ခဏတာမျှပျော်မြူးနေသူတို့၏တခြင်းတည်မှုကိုလည်းကိုရောစိတ်ပါစီးလိုက်ပေ၏။ဆိုးပေတို့အဖော်တတိုင်းပလင်းတန်ဖန်ွက်တန်ငိုရှိုက်တန်ရေမောတန်တိဆိုတန်အော်ဟစ်ညင်ခုံတန်တို့သည်အောက်ထက်တွင်တကြုံကြုံတကြိုင်ကြိုင်မြည်နေသောဆက်တန်ကိုပင်လွှမ်းမိုးနိုင်စွာရှိနေကြ၏။သို့သောညင်ဝက်ကြောလာ၍အရက်များတစ်ခွက်ပြီးတစ်ခွက်တပလင်းပြီးတပလင်းကုန်းကုန်လာတော့အခါအရက်ကုန်ခဲ့သည်နဲ့အမျှအတန်တွေကမပိမတဖြစ်လာကြ၏။တချင်းဆိုသံရေမောသံပျော်ရွှင်သံတို့သည်မှောင်သောညင်တွင်နစ်ဝင်သွားကြသကဲ့သို့တဖြည်းဖြည်းနစ်မြုပ်ပျောက်ကွယ်သွားကြသည်။ကိုဆိုးပေသွားကြသူအတော်ပင်ထူးထူးထောင်ထောင်ရှိနေသေးသောတေပေါ်တယောက်ကဆော်ဩလိုက်၏။ဒီညတော့လက်ကြံလေးရှင်းရင်လည်းကျွန်တော်ဒီမှာပဲအိတ်တော့မယ်ဗျာ။ဆိုပေသည်တဝက်သားသားများအကြံရှိနေသေးသောဗလင်းတလုံးကိုသပွဲပေါ်သို့တင်လိုက်ထို့နောက်ခေါင်းငိုက်ဆိုင်နှင့်ဇက်ခွေလေးအိပ်ပျော်နေကြပြီဖြစ်သောအဖော်တစုကိုကားပေါ်သို့ရောက်အောင်တယောက်ချင်းတွဲထူပို့ပေ၏အချင်းချင်းမပိမသနှင့်အပြန်လန်နှုတ်ဆက်ကြပြီးနောက်ထွက်သွားသောကားကိုမိနီလေးဝေး၍တဖြည်းဖြည်းပျောက်ွယ်သွားသည့်အထိရက်ကြည့်နေ၏လမ်းပေါ်၌လူသူကင်းရှင်းတိတ်ဆိတ်နေ၏လမ်းမေးတွင်အစီရေရက်နေကြသောဓမ္မီတိုင်တို့သည်ပိုးစိမ့်ကောင်တို့၏ဝိုင်းအောင်နန်းရှုံရင်းကိုခတ်တီတီနှင့်ငြိမ်သက်ခံနေကြ၏။နှဆိုင်သောကောင်းငင်ထက်မှကျယ်ပြောင်လေးအချို့သည်မလကာရွယ်များကြားမှမိတ်တုပ်မိတ်တုပ်ပြုလျက်ဆိုးပေကိုချောင်မြောင်ကြည့်နေကြသည်။တကြုံကြုံတကြိုင်ကြိုင်မြည်သောစာရိုက်ဆက်တန်သည်ရုတ်တရက်ခိတ္တရက်လိုက်သည်။တိတ်တိတ်ဆိတ်ဆိတ်ဖြင့်ကြောက်ရွံ့ကဲ့သို့ငေးမောနေသောဆိုးပေသည်ကြနေကြအသားကြနေသည့်ဆက်တန်ရက်သွားသောကြောင့်ရုတ်တရက်သတိရလာ၏ဆိုပေသည်စက္ကန့်ရှိရာသည်သို့တစ်ချက်မျှလှန့်ကြည့်လိုက်ပြီးနောက်ခြေကားပေါ်မှအပေါ်တက်သို့တက်လာသည်သပွဲနှိမ်လေးပေါ်မှပြန့်ကျဲနေသောဖန်ခွက်များပလင်းအလွန်များနှင့်ဟင်းတို့နှင့်ပေရည်နေသောဖက်စိမ့်ရွက်တို့သည်တိတ်ဆိတ်ငြိမ်သက်စွာဆိုပေကိုစောင့်လင့်နေကြ၏ဆိုပေသည်ကလထိုင်နှလုံးပေါ်တွင်ဝင်းထိုင်လိုက်၏ထို့နောက်လက်ကြံပလင်းကိုဖွင့်၏ပလင်းဖွင့်သံသည်တိတ်ဆိတ်သောအခန့်ရဲ့ကြီးကိုဘောင်းမင်ခတ်အောင်ဟိမ့်သွား၏မျက်နှာချက်ပေါ်ရှိအိမ်မြောင်တစ်ကောင်ကလန့်၍ဆုတ်ထိုးလိုက်သည်ဆိုပေသည်အရက်ကိုစော်ရာနှင့်ရော့ဆက်လိုက်ပြီးနောက်တဝက်ခန့်ကြံအောင်တစ်ချိန်လဲတောက်ချလိုက်ပြီးမှလက်ကြံဖန်ခွက်ကိုစုပ်ကင်ရင်းခေါင်းငိုက်ဆိုင်နှင့်ငိမ့်နေ၏ခတ်စောသောကတောက်ဖော်တို့သည်နေ့စဉ်နှင့်အမျှရင်ဆိုင်နေကြရသောဘဝအတွေ့အကြုံ၏အစမပြေမှုနစ်နာမှုမတရားမှုနိုင်ထက်စီးနှင်းခံရမှုမကျေနပ်ဖဲလိုက်ရောနေရမှုစသည်တို့ကိုလူနှင့်မမျှအောင်မြို့သိပ်ဟန်ဆောင်၍နေခဲ့ကြရမှာအယက်ဒီဟူသောသစ္စာရည်၏တကူဖြင့်ထွက်ပေါက်ရှာသွားကြ၏ဖွင့်ထုတ်သွားကြ၏ရှိုက်ငင်သွားကြ၏အော်ဟစ်သွားကြ၏ငိုကြွေးသွားကြ၏သူတို့၏ရင်ထဲတွင်ကရှင်းလင်းသွားကြပေတော့မည်ခေါင်းငိုက်ဆိုင်နှင့်ဇဂျူလီအိပ်ပျော်သွားရကုန်သောထိုသူတို့သည်နာနဲ့လင်းသည့်အချိန်တွင်ချမ်းသာစွာအိယာမှနိုးကြပေလိမ့်မည်မိမိတွင်မူကားဆိုပေသည်လက်ထဲတွင်ရှိသောဖန်ခွက်ကိုကုံအောင်မော့လိုက်ထို့နောက်အရက်များကိုထပ်ဖြည့်၏ဆိုပေ၏လှုပ်ရှားမှုတွင်ဒေါသပါနေ၏ယခုကဆိုပေ၏အလှည့်သည်ဆိုပေ၏အကျင့်သည်ဤအတိုင်းပင်ဖြစ်၏ခတ်စောသောကမူအတူတောက်သောမူပေါ်တို့အားဆိုပေကတရားချ၏ဖြောင်းပြ၏ချော့မော့၏ပြေပြအောင်ပြုပေ၏ဆိုပေကိုယ်တိုင်မူကားဤအတွေ့အကြုံမျိုးကိုမတွေ့လေဟံမသိလေဟံမခံစားရဘူးလေဟံအဖော်များပွင့်ကွဲပြီးရသောအခါအဖော်များဇက်ကျူးကြပြီးသောအခါအဖော်များကိုတွဲထူပို့ပေးပြီးသောအခါဆိုပေသည်တယောက်ထဲကျန်နေရလေရှိ၏ထို့သောကျန်ရစ်နေသောအချိန်တိုင်းဆိုပေသည်အခန္ဓာကကိုလုံအောင်ထပိတ်တတ်သည်ထို့နောက်တွင်ကဆိုပေ၏အလှအောက်ထမဆက်တန်သည်တကြုံကြုံတကြိုင်ကြိုင်မြည်လာပြန်၏ဆိုပေသည်သတိရလာသလိုတကြိုင်မြတောက်လိုက်ပြီးနောက်ဆက်တန်ကိုနားထောင်ရင်းဖန်ခွက်ကိုကန်ရင်းမျက်လုံးကိုဆန်ရင်းကလထိုင်ကိုခက်လဲလဲပြူရင်းထိုင်လိုက်သည်ဆိုပေသည်အတမထွက်ဖဲရင်ထဲကရှိုက်လိုက်၏ဆိုပေသည်မိမိဘဝတစ်လျှောက်လုံးဤလိုရှိုက်လာခဲ့သည့်ကြီးသာဖြစ်ပါသည်ငယ်စဉ်အခါကဆိုပေ၏အမေသည်ဆိုပေအားဘုန်းတော်ကြီးအကြောင်းတကြောင်းသို့
အပ်ထားဘူး၏ထိုဖုံးတော်ကြီးသည်အင်္ဂလိပ်အစိုးရ၏ခွင့်ပြုချက်အရကျင့်တန်15ချက်နှင့်ထောင်နှံ6လအပြစ်ပေးနိုင်ခွင့်ရှိသောဖုံးတော်ကြီးဖြစ်သည်ထို့ကြောင့်ဖုံးတော်ကြီးကြောင့်တွင်ကျင့်အရိုက်ကောင်းသောဥဒမအမည်ရှိသည့်တိုက်အုပ်ဖုံးတော်ကြီးလည်းရှိနေရ၏ထို့ကြောင့်တွင်စုပေကိုကြောက်အပ်ပြီးမကြမီတွင်တော်ရဖုံးကြီးကြောင့်တို့၏ထုံးစံအတိုင်းကြောင်းသားအားလုံးတို့ပေါ်ကိုဆွဲအနိုင်ကျင့်နေသောဖုံးတော်ကြီးမျက်နှာသာပေးခံရသည့်ကြောင်းသားရှိ၏ကြောင်းသားအသည့်ဖြစ်သောစုပေသည်ထိုကြောင်းသားကြီး၏အနိုင်ကျင့်မှုကိုခံလာရ၏ဤတွင်မိမိထက်အသက်အားဖြင့်၎င်းအရက်မောင်းအားဖြင့်၎င်းကာယဗလအားဖြင့်၎င်းအစသာကြီးသောအဆိုပေါ်ကြောင်းသားကြီးအားစုပေကရိုက်တော်သည်ရိုက်သည်ဆိုရ၌လက်ကောက်ဝက်ခတ်ရှိသောမျိုးကြောင်းနှင့်ဇုံကန်၍ဥကောင်းကိုရိုက်ခြင်းဖြစ်၏ပုံလေအလဲနေသည့်အထိကိုဆက်ရိုက်၏အနီးနားရှိကြောင်းသားအချို့ကစုပေ၏လက်တွဲရှိမျိုးကြောင်းကိုဝိုင်းလူထားသောအခါတိုက်ရုပ်ဖုံးတော်ကြီးဥဒမပွဲထင်းရာတွင်ကင်ဆောင်ထားသည့်ဒလွတ်ကိုပြေးယူ၍ဆင့်ခုတ်၏မျိုးကြောင်းတို့ကိုဝိုင်းလူထားကြသောကြောင်းသားတို့သည်ဖြူဖြူပြော့ပြော့ခါနွယ်လေးဖြစ်သည့်စိုးပေကဤသို့ပြုလုပ်သောအခါရှဲကနေနောက်ဆုတ်သွားကြ၏သို့သောစိုးပေအဖိုးရောကြောင်းသားကြီးအတွက်ပါကံကောင်းထောက်မခြင်းကရှည်လျားသောငှက်ကြီးတောင်သားသည်ထရံပေးတွင်မေ့နေသောကြောင်းသားကြီး၏ဂုတ်ပေါ်သို့မကြောက်မီကြောင်းနိုင်ရန်ဲ့သို့ဓာဥဆိုင်ဝင်လျက်နှုတ်ရည်မလွယ်အောင်နစ်မြုပ်သွားရခြင်းပင်ဖြစ်သည်ဟောကြားဟေ့ကြသံများကြောင့်ဥဒမပြေးလာသောအခါစုပေသည်နေရာတွင်ရက်လျက်ပင်ရှိ၏မေးသောအခါမိမိနှင့်တကွကျောင်းသားများကိုအနိုင်ကျင့်သောကြောင့်ဟုအဖြေပေး၏အနိုင်ကျင့်ပုံတို့ကိုတစ်ခုစီရှင်းပြ၏ဤသို့အနိုင်ကျင့်လျင်မိသည့်အတွက်ကြောင့်အုပ်ချုပ်သောဆရာတော်အားမလျှောက်ထားပါသလဲဟုမေးသောအခါလျှောက်ထားပြီးလျင်ပို၍အနိုင်ကျင့်နှိပ်စက်ခံရသည့်ပင်လျှောက်ထားသူ၏ဘက်မှအခြားကျောင်းသားများတက်တေမလိုက်ဝံ့ညသောကြောင့်အမှုမမှဟုဆိုကဆရာတော်ကလည်းမဆုံးမသောကြောင့်ထက်ခါထက်ခါအနှိမ့်ဆက်ခံနေကြရပြီးကျောင်းသားအားလုံးတို့ကကြောက်နေကြရပါသည်ဟုအဖြေပေး၏ဤအချိန်၌မူကျောင်းသားအားလုံးတို့ကလည်းစုပေပြောသည့်အတိုင်းဟုတ်ပါသည်ဟုရောက်သစ္စာကျောင်းသားစုပေ၏ဘက်မှထောက်ခံလျှောက်ထားကြ၏တို့ရတွင်စုပေ၏အပြစ်ကကြီးလာလေသည်ဖြစ်ရာအဆုံးမခံမလားကျောင်းထွက်မလားဟုဥဒမကမေးလာ၏အဆုံးမခံမာမီဟုလျှောက်သောအခါကျောင်းဝင်းတဲ့သူရွာထဲမှငားလာခိုးသူများငှက်ပြစ်သူများကိုကျိန်တန်ပေးသည့်အတိုင်းစုပေအားကျိန်တန်15ချက်တိတိဥဒမကိုယ်တိုင်ရိုက်တော်သည်ကျိန်တန်မရိုက်မီထုံးစံအတိုင်းပြည့်စင်မှုများကိုပြုလုပ်ကြရ၏အခြားကျောင်းသားများနဲ့ရက်ရွာတွင်ရှိစိုးစိုးတေတေလူငယ်လူလတ်တို့လာရောက်ကြည့်ရှုနိုင်ရန်နေရာများကိုပြုလုပ်ကြရ၏သို့မှသာလျှင်စုပေကိုမြင်ရရသောချာကလေးတငယ်တို့သည်စိုးပေပြုသကဲ့သို့မပြုဝင်ညမီဖြစ်၏စိုးပေကိုချစ်သောအဖို့เจ้าသားတို့ကမူဥဒမရိုက်လင်အတန်ကုန်အော်၍နောက်မလုတော့ပါကြောက်ပါပြီဟုပြောမှလျှော့၍ရိုက်လိမ့်မည်ဟုအကြံဉာဏ်ပေးကြ၏ခကြီးเจ้าသားတို့ကမူစိုးပေသည်မကြမီမိမိတို့အပေါ်ပါလွှမ်းမိုးလာလိမ့်မည်ဟုယုံကြည်ကြလျက်စိုးပေအရိုက်ခံရမည်ကိုဝမ်းသာနေကြ၏ထိုเจ้าသားကြီးတို့သည်စိုးပေအားကျွန်းသားကျောင်းတိုင်းကြီးကိုဖက်စီလျက်စိုးပေ၏လက်နှစ်ဖက်ကိုတယောက်တစ်ဖက်စီဆွဲကင်ထားရရသောအခါမညမတာတအားခြေကန်၍ဆွဲထားကြ၏စိုးပေ၏အမဝမ်းဝဲ၏ယောက်ျားဖြစ်သောသူကြီးသည်ထုံးစံတိုင်းဥဒမကလူလွတ်ခေါ်ထားတော်လဲမကြည့်လိုသောကြောင့်အစိုးရကိစ္စရှိသဖြင့်မလာနိုင်ပါအားလုံးသဘောတူပါသည်ကြိုက်သလိုစီရင်ပါဟုလျှောက်ထားလိုက်သည်စိုးပေ၏အင်ကြီးလုံးကြီးများကိုချွတ်ပြီးနောက်အဝတ်ပားငယ်တစ်ခုအုပ်လိုက်သောအချိန်၌ကြည်နေကြမြင်နေကြကျောင်းသားတို့နဲ့ရွာရှိကာလာသားတို့သည်ရင်တလက်လက်နဲ့အသက်မရှူဘဲစောင့်နေကြသည်တိုက်ဟုတ်ဖုံးတော်ကြီးဥဒမသည်လက်မသာသာခန့်တုတ်သောကျိန်လုံးကိုဝင့်လျက်ရှေးဥစွာတစ်ချက်ခဏနာလေးလွှဲ၍ရိုက်လိုက်၏ရှိဟုသောအသံနှင့်အတူအပေါ်ယာမဖုံးလွှမ်းထားသောပိတ်ပါးလေးသည်အမြောင်းလိုက်အတိုင်းထင်၍စုပေ၏တင်မတွင်ကောနဲ့ကတ်ထားတဲ့ကဲ့သို့ကတ်သွားလေသည်ကျိန်သမတပါပရိသတ်သည်၎င်းစိုးပေသည်၎င်းတုတ်တုတ်မြမလုတ်ဖဲတိတ်နေကြသည်ခါတိုင်းဆိုလင်ကျိန်သမနဲ့အတူတန်ကုန်အော်၍ရုံးကန်လိုက်သောကျိန်သမခံရသူ၏လှုပ်ရှားမှုကိုမြင်ရနေကြကြားရနေကြဖြစ်၏ယခုမူ
အားလုံးမျှော်လင့်တဲ့ကဲ့သို့မဟုတ်ဟဲ့ခွေးကောင်သတိမမေ့နေသလားဆိုးပေကြီးလက်ကိုတယောက်တစ်ဖက်စီဆွဲကင်ထားကြသောကျောင်းသားကြီးများအားဥဒမကမေးလိုက်ခြင်းဖြစ်၏တပည့်တော်မမေ့ပါဘူးဆိုးပေကြီးအတန်သည်ခတ်တိုးတိုးပင်ဖြစ်တော်လဲတိတ်ဆိတ်နေသောကြောင့်အားလုံးကကြားရ၏အနှဲငယ်မဆက်ဆက်ရှိသည်ဟုလဲအားလုံးကသိလိုက်ကြ၏နေထားသောငပြောသည့်ကွက်နှင့်နင်းကွက်ကိုကင်၍အသင်းဆောင်နေကြသောကိုရင်ကြီးနှစ်ပါးတို့ကဆုပေ၏မျက်နာကိုလှန့်ကြည့်လိုက်၏ကုဓမသည်မိမိကခန္ဓာနာရိုက်ပါလျက်မအော်မဟစ်ယုံမကမဆက်ဆက်ပြန်ပြောသောဆုပေကိုဒေါသဖြစ်လာကအတော်ပြင်းပြင်းရိုက်ပြန်၏ဆုပေကလှုပ်လဲမလှုပ်အော်လဲမအော်အသက်ကင်းမဲ့သူကိုရိုက်နေရတကယ်သူကြည့်နေကြသောကျောင်းသားများနဲ့ကလာသားတို့၏အတန်သည်တို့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 ထွက်ပေါ်လာ၏ဆိုးပေကဒုတ်ပြီးတယ်ကွသူကဒါမျိုးတွေကိုသိဝါသနာပါတယ်မို့လားဤထင်မြင်ချက်သည်တိုက်ဟုတ်ဖုန်ကြီးဥဒမကိုပါကူးဆက်လာ၏ထို့ကြောင့်ကျိန်ငါးချက်ရိုက်အပြီးတွင်ရှာနီစီထားသောဖျားစင်ပေါ်မှကျိန်လုံးကိုကျောင်းသားတယောက်အားတွားယူစေသည်ထို့မှမကသည်ပိတ်ပါးလေးတစားမျှဖုံးလွှမ်းထားသောဆိုးပေ၏ကိုယ်ပေါ်တွင်လည်းရှာဖွေသေး၏ပါဇက်ကိုဟစေ၏ကျန်းကျန်းနဲ့ပေါင်ရံတို့ကိုမကြည်လက်လေးသိမ့်မြသောဘိုးစပုတ်ကိုလက်နဲ့ပုတ်ကြည်နောက်ဆုံးတွင်ဖင်ကုန်းပြရမည်ဟုဆိုလာ၏ရှင်ဖျားလှုပ်ချင်တာလှုပ်ပါတပည့်တော်ဒါတော့မလှုပ်ပါနဲ့တပည့်တော်ဒီမှာဘာမှမရှိပါဘူးဇွတ်လှုပ်ရင်တခုခုပြန်လှုပ်တော့မည်မျက်နှာထားမျိုးနဲ့ပြန်ပြောသောကြောင့်ဥဒမအတော်ပင်စိတ်ထွက်သွားပုံရ၏သို့သောဥဒမသည်ဆိုးပေ၏မျက်နှာကိုတစ်ချက်စိုက်ကြည့်ုံမျှသာကြည့်လိုက်ဤဘာမှမရှိရင်လည်းပြီးရောပေါ့ကွာကဲသူ့လက်ကိုဆက်ကင်ထားကြဆက်ရိုက်မယ်ကျောင်းသားကြီးတို့သည်ဆိုးပေ၏လက်ကိုကြံ့ကြံ့တန်းတန်းဆွဲယူလိုက်ကြ၏ခမည်းတော်သိပ်ဆွဲထားဖို့မလိုဘူးကျွန်တော်ကယုံလည်းမယုံဘူးလှုပ်လည်းမလှုပ်ခမည်းတော်မြင်မယ်ကျောင်းသားကြီးနှစ်ယောက်ကဘာမှပြန်မပြောဘဲဆိုးပေ၏မျက်နှာကိုခတ်တင်းတင်းကြည့်လျက်ပို၍တင်းကျပ်စွာဆွဲလိုက်သည်တိုင်ကိုဖက်လျက်ငြိမ်၍ကပ်နေသောဆိုးပေသည်မိမိ၏လက်ကိုဆွဲထားသောကျောင်းသားကြီးတယောက်၏မျက်နှာကိုမကြည်နှက်စွာကြည့်လျက်တစ်ဖက်သို့စောင့်ယုံလိုက်၏။ကြံတစ်ဖက်ကဆွဲထားသောကြောင့်တယောက်နှင့်နှစ်ယောက်အဖြစ်ကကျောင်းသားကြီးတယောက်ဆိုးပေရှိရာသို့အရှိန်နှင့်ပါလာသည်။ဟေ့လွတ်ပေးလိုက်ကြ။ဆိုးပေဆွဲရာသို့ပါလာသောကျောင်းသားကြီးသည်ဆိုးပေဘေးတွင်လဲကျသွားတော်မူကဲ့သို့ရင်းရံ၍အသွာ၌ဥဒမကပြောလိုက်ခြင်းဖြစ်၏ဥဒမ၏မျက်နာသည်နီးနေ၏ဆိုးပေ၏လက်နှစ်ဖက်ကိုလှွတ်လိုက်သောကျောင်းသားကြီးနှစ်ယောက်အားဘေးသို့ဝေးဝေးဖယ်စေ၏ထို့နောက်ပခုံးပေါ်တွင်မင်းသားကြီးပဝါတိုင်းတကဲ့သို့လုံ၍တိုင်ထားသောအပေါ်ယုံသင်္ကန်းကိုကျောင်းသားတစ်ယောက်အားလှမ်းပေးလိုက်၏ပြီးလျှင်ကျွန်းနိုင်ကြီးကိုဖက်၍ငြိမ်သက်စွာရက်နေသောဆိုးပေ၏မျက်နာကိုစားတော့မလိုကြည့်ရင်ကျိန်လုံးကိုဖြောင်းနေ၏မကြမီရွှိရွှိဟူသောကျိန်တန်သည်ဥဒမ၏အသက်ရှူသံနှင့်အတူအဆက်မပြတ်ခတ်မှန်မှပေါ်ထွက်လာ၏ဖြူဖွေးသောအဝတ်ပါလေးပေါ်တွင်သွေးကြောင်အစင်းကြီးများတဖြည်းဖြည်းဆူ၍ပေါ်လာ၏သွေးကြောင်အစင်းတို့သည်ကြည်နေရင်ဆွတ်ဆူပြန့်နှံ့လာလျက်တကြောင်စီမဟုတ်တော့ဘဲတပြင်းနဲ့ပြန့်နှံ့သွား၏ဝိုင်းဝန်းကြည့်နေကြသူတချို့ဤမျက်လုံးများသည်ကျိန်တန်နှင့်အတူမှိတ်၍မှိတ်၍သွားကြ၏ဆက်သုံးကြိမ်မြောက်ကျိန်တန်အပြည့်တွင်အရှိတထွားခန့်ရှိသောအသားမြောင်းတစ်ခုသည်ဆိုးပေ၏ခြေဘနောက်အနီးသို့ပြတ်ကျလာ၏မျက်စိရှင်သောကြည့်နေသူအချို့၏နှုတ်ဖျားမှဟဲကနဲမြည်လိုက်သောအတန်သည်တခုတည်းသာထွက်ပေါ်နေသောကျိန်တန်ကိုလွှမ်းမိုးသွား၏ဤအတန်ကြောင့်ဥဒမ၏ကျိန်ရက်သည်ဆက်၍ကျမလာတော့ဘဲခိတ္တရက်တန်သွား၏ကြီးမားသောကျွန်းနိုင်ကြီးကိုဖက်လျက်မလုံမရှက်ရက်နေသောဆိုးပေသည်ကိုယ်အနေကိုပြင်လိုက်ပြီးနောက်မိမိဖနှောက်မော်မှာပြုတ်ကျသွားသောအရာကိုငုံကြည့်လိုက်၏။သွေးမရှိတကယ်သို့ဖွေးဖြူနေသောအသားဘက်တစ်ခုဖြစ်၏။ကျိန်နှစ်ချက်ညှက်မိသွားသောကြောင့်အမြောင်းလိုက်ကျလာသောအသားဖြစ်လေသည်။ဆိုးပေသည်ငုံကြည့်နေသောခေါင်းကိုပြန်ထောင်လျက်ယွန်းနိုင်ကြီးကိုခေါင်းမီ၍ပါးနှင့်ကတ်ထားလိုက်၏။ကျိန်ရက်သည်နောက်ထပ်ကျမလာတော့။ပူနွေးနွေးသွေးများသည်ဆိုးပေ၏တင်မပြင်မှပေါင်နှင့်ခြေသလုံးပြွက်သားများပေါ်သို့အမွာမွာစီးစင်းလျက်ဖနှောင့်ကိုရစ်ဝိုက်ကမြေကြီးပေါ်တွင်အပြင်လိုက်ဆွတ်ဆူလာ၏ဆိုးပေသည်
မာနကြီးသောမျက်နှာနဲ့ဥဒမကိုလှန့်ကြည့်လိုက်၏။နှစ်ချက်ကြံသေးတယ်။တိတ်ဆိတ်လွန်လာသောကြောင့်စိုးပေ၏ပါးစပ်မှထွက်လာသောအတန်ကိုဝိုင်းကြည့်နေကြသူအားလုံးတို့ကကြားနိုင်၏။စိုးပေသည်ကျွန်းနိုင်ကြီးကိုပါးပြင်နဲ့ကတ်လိုက်ပြီးနောက်ကြောက်ရွံ့ကဲ့သို့ငြိမ်သက်မြဲငြိမ်သက်နေ၏။အတော်ကြီးကြအောင်တိတ်ဆိတ်နေပြီးနောက်ဥဒမ၏ကျိန်သံတစ်ချက်ပေါ်လာ၏။ထိုကျိန်ချက်နှင့်အတူဥဒမ၏မျက်နှာနှင့်လက်မောင်းတို့တွင်သွေးဆက်များစင်ပေကုန်ကြ၏။နောက်ထပ်အတော်ကြာအောင်တိတ်ဆိတ်ပြန်၏။ဖုတ်ကနေမိသားနှင့်အတူဝိုင်းကြည့်နေကြသူတို့၏လှုပ်လှုပ်ရှားရှားအတန်ကိုကြားရ၏။ကိုရင်ကြီးနှစ်ပါးတို့သည်စိုးပေ၏အနီးသို့ရောက်လာကာအနီးတွင်ခင်းထားသောနှီးကြောဖြာပေါ်သို့မှောက်ပေးရန်ပြောကြ၏။ရိုက်ခါရသောအခါဒဏ်ရာများကိုငှပြိုးသီးနှင့်နယ်၍စနင်းနဲ့လူပေရန်ဟုဆို၏။စိုးပေသည်ကိုရင်ကြီးများကိုဘာမှမပြောဥဒမကိုလှန့်ကြည့်၏။ဥဒမကမရှိတော့လေပြီ။ရိုက်ရန်ရွယ်ပြီးမှကျိန်လုံးကိုပြစ်ချ၍ထွက်သွားသည်ဟုဆို၏။အရိုက်ကောင်းလာသောဥဒမသည်ဆုံးမစကားမှမပြောကြတော့ဘဲထွက်သွားခြင်းဖြစ်ပါသည်။ဟမ်ကျွန်တော်ဘာမှမလိမ်ဘူး။ကျွန်တော်လုံကြီးပဲပေးပါ။စိုးပေသည်လုံကြီးအင်ကြီးဝစ်ဆင်ပြီးနောက်မိမိအားလာရောက်ကြည့်နေကြသူတို့ကိုကြောက်ခိုင်းလျက်ကြောင်းအောက်ဖက်သို့အိမ်တွေမပြတ်ဝင်သွားလေ၏။ကျိန်တန်ရိုက်ပွဲကိုလာရောက်ကြည့်ကြသူတို့သည်ဘာမှမဖြစ်တဲ့ကဲ့သို့ထွက်သွားနေသောစိုးပေကိုမျက်တောင်မခတ်ငေးမောကြည့်နေကြပြီးနောက်ပင့်သက်ရှူရင်းနေရာမှထားလိုက်ကြ၏။သူတို့သည်ထိုခါကျမှအတိတ်ပဲရှိသောမျက်လုံးများနဲ့အချင်းချင်းကြည့်ရင်းတိုးနဲ့စကားပြောနေကြသည်။နှိမ့်ဆက်ခံကြောင်းသားငယ်တို့သည်စိုးပေရှိနေရာသို့တဖြည်းဖြည်းချင်းစုပြုံရောက်ရှိလာကြ၏။ကျောင်းသားငယ်တို့၏မျက်နှာတွင်စိုးပေပေါ်၌ချစ်ခင်ခြင်း၊ညှနာခြင်း၊ကြီးညိုလေးစားခြင်းစသောအသင်မျိုးတွေစောင်းနေ၏။သူတို့သည်စိုးပေ၏ပတ်လည်တွင်ဝိုင်းရံလျက်စိုးပေ၏မျက်နှာကိုဒစိမ့်စိမ့်ကြည့်နေကြသည်။ကိုစိုးပေ၏မနာဘူးလားကြ။ဟုမေးကြ၏။အနော်တို့ဟာကိုစိုးပေကြီးကိုဒုတ်ပြီးတယ်လို့ထင်တာကြ။တွေးတွေထွက်လာလဲညင်ရတော့ကြာတိတ်တနာတော့တာပဲအနော်တို့ဆိုအောင်းငူကြက်လိုက်မှာကြကိုချိုးပေကြီးကဘာလို့အငူတာလဲစသည်ဖြင့်မေးကြ၏စိုးပေနဲ့မတိမ်မရင်ကြောင်းသားတို့ကမူလက်သည့်ကိုကြစ်ကြစ်ပါအောင်ဆုပ်လျက်မကြေနပ်ကြောင်းပြောပြနေကြ၏ဥဒမကြီးကလည်းမတရားပါဘူးဗျာဟုပြောနေကြ၏သူတို့သည်စိုးပေ၏ဘေးတွင်ဝိုင်းရံလျက်စိုးပေအတွက်မခံမရနိုင်ဖြစ်နေကြ၏စိုးပေကိုကျင်နာစိတ်နဲ့မျက်ရည်လေးများဝိုင်းနေကြ၏စိုးပေသည်အဖော်ကျောင်းသားများကိုရေကပြုံးကနဲ့ဖြောင်းပြနေ၏ငါလဲဟူကောင်မျိုးရိုက်ပြတာကိုကွာဒီတော့ငါ့ကိုလဲဥဒမရိုက်မှာပေါ့ကွာရိုက်ပါသေးကွာသူများတို့တောင်ရိုက်သေးတာပဲကို့ကြတာလဲခံပေါ့ကွာသူကဘိုးကြတာကိုဗျာကျွတ်တို့ကလဲမလှန်ရဲလို့သာနေနေရတာပြီးတော့ဒီကောင်ကြီးကကျွတ်တို့လုံရင်ဥဒမလည်းဘယ်တော့မှအခုလောက်မရိုက်ဘူး။နည်းနည်းလောက်ရိုက်လိုက်ရင်လည်းတိတ်ကိုအောငူတာပဲဗျ။ပြီးတော့တိုင်ရမလားဆိုပြီးတော့တိုင်ပြောတဲ့လူကိုလာအနိုင်ကျင့်လာပဲ။အဲ့ဒါနောက်တစ်ခါထက်ရှောင်ရင်တော့သူ့ကောင်ကြီးကိုဘယ်တော့မှနောက်ထပ်ခေါ်မရိုက်တော့။သွားတိုင်တဲ့လူကိုငေါ့လှုပ်ပြစ်တာပဲ။အဲ့ဒီတော့ကျွတ်တော့ကြောက်နေရတာပေါ့ဗျ။ဟုတ်လား။ဥဒမအဲ့တိုင်းပဲလား။ဟုတ်တယ်ဗျ။အဲ့ဒီတိုင်းကြီးပဲ။စိုးပေသည်မိမိနဲ့အပေါင်းအသင်းများဖြစ်နေသောကျောင်းသားငယ်တို့နဲ့ရေရေမောမောပြောနေ၏ထို့အတွင်းတွင်မိမိတို့နဲ့မနီမဝေအမတ်မတင်လှန့်ကြည့်ရင်ဖြတ်သွားသောကျောင်းသားကြီးတစ်ယောက်ကိုတွေ့ရ၏ထို့ကျောင်းသားကြီးကစိုးပေကျိန်တန်ဘေးခံရစဉ်ကစိုးပေ၏လက်ကိုတမင်ညှစ်၍စောင့်ဆွဲထားသောကျောင်းသားကြီးဖြစ်သည်စိုးပေသည်မိမိဘေးတွင်ထိုင်နေသောကျောင်းသားငယ်တစ်ယောက်၏အိတ်ထဲမှချွန်ထက်သည့်ကြောက်တံတစ်ချောင်းကိုဆွဲယူလျက်ထို့ကျောင်းသားကြီးရှိရာသို့သွား၏ဟဲလူနေပါဦးမြမမြင်အောင်ပြု၍လှဲ့ထက်သွားမိစဲစဲဖြစ်နေသောကျောင်းသားကြီးသည်မလွဲမရှောင်သာသောကြောင့်စိုးပေရှိရာသို့မျက်နာမူလိုက်၏ဘာလဲကွာမင်းကငါ့ကိုဘာလုပ်မလို့လဲကျောင်းသားကြီးသည်မူမမှန်သောအတန်နဲ့လှန့်ပြောလိုက်ရင်အနီးပါ၌လက်နှင့်တစ်စုံတရာရှိလို့ရှိညာမျက်လုံးကစား၍ရှာ၏သို့သောနောက်ကျလေပြီစိုးပေသည်ဓမြောင်းနှင့်ထိုးလိုက်တဲ့ကဲ့သို့ကျောင်းသားကြီးရင်ဝစီတို့ကြောက်တံနဲ့တအားထိုးလိုက်ကျောင်းသားကြီးသည်လက်နဲ့စီးကာလိုက်သောအခါကာသောလက်ကိုကြောက်တံစိုက်ဝင်လျက်ကျိုးသွား၏အေးအဲ့ဒီလက်ပဲကွာ
အဲ့ဒီလက်နဲ့လှုပ်တာပဲကွာမင်းအဲ့ဒီလက်နဲ့ဆွဲထားတာမို့လားဆိုပေသည်လက်ထဲတွင်ရှိသောကြောက်တံအချိုးနဲ့ပင်ចောင်းသားကြီးလက်မောင်းနဲ့တကွာမိယာနေရာကိုလိုက်ထိုး၏ဆိုပေ၏လက်ထဲရှိကြောက်တံသည်အပိုင်းပိုင်းကျိုးလျက်ကင်မရတော့ပဲလက်လွတ်သွား၏ចောင်းသားကြီးသည်နေကြီးတဲ့တွင်အနှဲငယ်မြုပ်နေသောအုတ်ခဲထက်ပိုင်းကျိုးတစ်ခုကိုပြေး၍កောက်၏ဆိုပေသည်ចောင်းသားကြီးနောက်မှပြေးလိုက်သွားလျက်ငုံနေသောကျောင်းသားကြီး၏မျက်နာကိုရှေ့တဲထဲမှနေ၍အဆိုင်မရှိပဲခြေထောက်နှင့်ပြည့်၍ခတ်လိုက်လေ၏။ကိုရင်ကြီးများနှင့်ကျောင်းသားများလာရောက်ဝိုင်းဝန်းဆွဲကြသောအချိန်တွင်ဆိုပေ၏ညာဘက်ခြေကုန်၌သွားတစ်ချောင်းစိုက်လျက်ပါလာသည်။ကျောင်းသားကြီး၏နှာခေါင်းနှင့်ပါးစပ်တွင်ကသွေးများနှင့်ချင်းချင်းရဲ့လျက်ဥဒမရှိသူရောက်ရပြန်မာလေပြီ။မိမိအရိုက်ခံရစဉ်ကအရိုက်ခံ၍နားနေသည်ကိုမျှကိုခြင်းမစားပဲရုံးကံလှုပ်ရှားခြင်းမပြုပါပဲလေနောက်ထပ်နာကျင်မှုတစ်ခုတိုးအောင်လက်ကိုအတင်းဆွဲထားသည့်အတွက်လက်စားချေပါသည်ဟုပြော၏ဥဒမကမင်းကိုကြောက်မှလက်မခံနိုင်တော့ယခုအမှုထပ်ဖြစ်လာ၍မဟုတ်စောသောကလေးကဆုံးဖြတ်ချက်ချပြီးခြင်းဖြစ်သည်ညနေကြောင်းလွန်ပြီးမှပြောမိဟုစောင့်မိသဖြင့်ယခုအမှုတစ်ခုထပ်ဖြစ်ရသည်ဂိုင်းမင်းအခုကြောင်းနဲ့ထွက်သွားပြီတော့မင်းအမေတက္ကမကြီးကိုကြောင်းကိုလွှတ်လိုက်ဟုပြောလေ၏။ဆိုပေသည်ဥဒမရှိမှထွက်လာသောအခါကျောင်းဝင်းအပြင်ထိမျက်ရည်လေးများဝိုင်းလျက်လိုက်ပေါ်ကြသောအနှိမ့်ဆက်ခံကျောင်းသားများကိုရဲရဲမောမောနှင့်နှုတ်ဆက်၏။ကိုမရှိပေမဲ့လည်းအာမငယ်ရပါနဲ့ကွာ။မင်းတို့မတရားနှိမ့်ဆက်ရင်ကို့ကိုလာပြော။ကိုရွာထဲကနေစောင့်ရိုက်ပေးမယ်။ထိုနေ့ကဆိုပေအိမ်သို့ရောက်သောအခါဆိုပေ၏အမေသည်သတင်းကြားပြီးဖြစ်သဖြင့်ကျောင်းသို့လိုက်လာမိစေသည်ဖြစ်၏။ဆိုလဲဆို၏။ငိုလဲငို၏လုံကြီးကိုချွတ်၍ဖင်လှန်ပြရမည်ဟုလဲပြောနေ၏အလကားပါဗျာဘာမှမဖြစ်ပါဘူးဟုပြောလျက်ဆိုပေသည်မိခင်၏အထီးအကိုင်းကိုမခံမဲနေ၏အမှန်အဖျင်ဆိုပေ၏လုံကြီးတွင်သွေးသီးများနှင့်မာခေါက်ခေါက်ဖြစ်နေသောနေရာတွင်ရှိ၏ရိုက်ပြီးသည့်အချိန်မှစ၍ကျောင်းထဲကထွက်လာခဲ့ရသည့်အချိန်ထိအသားပြတ်ထွက်သောနေရာကသွေးများအဆက်မပြတ်စီကျနေ၏ထို့ကြောင့်လုံကြီးကိုစိုးလာတိုင်းလှဲ့ဝှက်ပေးရ၏။ကျောင်းထဲမှထွက်လာခဲ့၍လူပြတ်သောနေရာသို့ရောက်မှသာလျှင်သွေးစိတ်ရိပ်ထွက်နေသောအသားပေါ်သို့ဖုန်များနှင့်သိပ်၍လာခဲ့၏။ဤအကြောင်းများကြောင့်လုံကြီးတွင်ပေကျန်းလာသောသွေးစည်းများကိုမမြင်စေရအတွက်ဆိုပေသည်မြစ်စိတ်သို့ဆင်း၍ရေချိုး၏။ရေငန်ထိုးနေသောမြစ်ရည်သည်ဆိုပေ၏ဒဏ်ရာကိုမိစားနှင့်ထိုးလိုက်သကဲ့သို့ဖြင်းဆက်ဆက်ဖြစ်နေ၏။မြစ်စိတ်တွင်ရဲတူမင်းကလေးများလည်းအဝတ်ဖွက်လျက်ရှိနေသောကြောင့်ဆိုပေ၏မျက်နာသည်မရှုံ့မဲ့မိရန်ဂယုထားရ၏။သို့သောမင်းကလေးတို့ကတိနှင့်ကြားနှင့်နေကြပေလိမ့်မည်။ထို့ကြောင့်မင်းကလေးတို့သည်ဆိုပေ၏မျက်နာကိုဂယုတစိုက်ကြည့်နေကြ၏။ဆိုပေ၏ပုံဟန်သည်ကျိန်တန်အယိုက်ခံလာရသည်နှင့်မတူပဲရီးသားနှင့်ချင်းတွေလာခဲ့ရသည့်မျက်နာမျိုးနှင့်တူးနေ၏။ဟဲ့ဆိုပေနင်ဒီနေ့ကျိန်တန်ရိုက်ခံရတယ်ဆို။လကားပါဟာရိုးရိုးရိုက်တာပါတို့ကြတာတော့နင့်ကိုအသားတွေပြက်ကြအောင်ရိုက်တယ်လို့ကြားပါလားကိုသားစင်ကြီးကိုရိုက်တော့ရတဲ့တောင်နာသေးတယ်တဲ့ကိုသားစင်ကြီးကကန်ထဲကငါးတွေခိုးတာမိတော့ကရိုက်ခါရတော့မထနိုင်လို့ဖိုးရိုးကကန့်နဲ့ထမ်းယူလာကြရတယ်မဟုတ်လားနင့်ကြတော့လေဒီလိုမဟုတ်ပါလားဟဲ့လကားပါဟာလူတွေကကားကြတာပါဘာမှကြီးကြီးကျယ်ကျယ်မဟုတ်ပါဘူးဤသို့ဖြင့်ရွာအပြိုနဲ့အပြိုလောင်းလေးများတို့ဤအကြားနှင့်အမြင်သည်တမျိုးသည်ဖြစ်နေကြ၏ဆိုပေသည်ရေထဲတွင်စိန်ရင်သွေးစည်းကပ်နေသောလုံကြီးကိုလျှော်၏မိမိဒဏ်ရာဒဏ်ချက်တို့ကိုဖြည်းဖြည်းချင်းဖိနှိပ်ပေ၏ထိုနေ့တညနေလုံးဆိုပေကိုခက်ရွင်ရွင်နှင့်ကြော့ကြော့မော့မော့မြင်ရသည်ညာဦးပိုင်းတွင်ဆိုပေရွာထဲသို့လျှောက်လေသည်အတော်လေးညှင်းနေသောအချိန်၌ဆိုပေသည်တင်းကြိုင်းငုံသို့တယောက်ထဲရောက်ရှိနေ၏တင်းကြိုင်းစရာပေးရှိအုပ်ကူနှစ်ခုသည်ဆိုးပေထိုင်နေကြနေရာဖြစ်၏အုပ်ကူပေါ်တွင်မိုးနေသောပုဂ္ဂိုလ်ပေ၏အရေးသည်အုပ်ကူပေါ်သို့ဖုံးလွှမ်းထား၏လေယူကလေးဝှေ့လိုက်သောကြောင့်ပုဂ္ဂိုလ်ကိုင်းများလှုပ်ရှားသွားသောအခါမြေပြင်နှင့်အုပ်ကူပေါ်သို့ဝင်းပစွာကြားရောက်လာသောလရောင်ကွက်များသည်ပြိုပြိုပျောက်ပျောက်လှုပ်ရှားသွား၏ဆိုးပေသည်အုပ်ကူပေါ်တွင်ငြိမ်သက်စွာထိုင်နေ၏ထို့နောက်ဦးခေါင်ကိုတဖြည်းဖြည်းမော့လျက်ကိုယ်ကိုရွယ်များအကြမှမြင်းနေရသည့်လှပနှစ်ဆိုင်သောကောင်းငင်ကိုကြည့်လျက်မ
mjie yi wain la yi. A te dwa ne miyo mya kai ta do, so be yi onno khanda di do ni yi. Dan ja di dan o, so be di, yin nui nai da shai liye mjie yi ma jia be de ni yi. So be, mjie yi pya mian jia la do chi nai, shai ngin dan le twa la le bi. So be yi jo di le, dain dain do ni le bi. Luru de se yue, so be yi a yu sa dan, long da ya do de nyang ngon duen, so be di, နနာကြီးကျော်မြရှာကြီးတငယ်ငိုကြွေးပြစ်လိုက်ပြီးလင်ကောင်းငင်တို့မော့ကြည့်လျက်တနာကြီးခန့်မြငိန်သက်စွာထိုင်ထို့နောက်ဆိုးပေသည်နေရာမှဖြင်းရင်းစွာထားလျက်ပေါ်ပါရှင်းလင်းသောယင်နှင့်အိမ်တို့ပြန်လာတတ်သည်အောက်ထက်မှတကြုံကြုံတကြိုင်ကြိုင်မိနေသောဆက်တန်သည်ဆိုးပေ၏နားထဲသို့ဝင်လာပြန်သည်ဆိုးပေသည်ဖန်ခွက်ထဲရှိသောအယက်များကိုအကုန်မော့လိုက်၏အိုး ဘာရီမြတ်တွေ့နေရပါလဲဟုမိမိကိုမိမိစိတ်ဆိုး၏ဤလိုတွေးတော့နေမှုမျိုးမှပပျောက်စေရန်သပွဲနေလေးပေါ်တွင်ပွားကျဲနေသောဖက်စိမ်းများဖန်ခွက်များပလင်းလိုများကိုထသိမ်းဤထို့နောက်သတင်းစာဆက်ကူဆုံးများနှင့်သပွဲနေလေးကိုပြောင်းနေအောင်တိုက်ပလိုက်ဤထို့ပေါ်သို့အရက်ကြံနေသောပလင်းနှင့်စောရာရှိနေသောပလင်းများကိုလှပအောင်ဆုတင်လိုက်ဤပြီးလျှင် ဖန်ခွက်ထဲသို့အရက်ငှက်ထဲကစောရာဆက်၍တောက်ပြန်သည်မိမိဤမြပျက်စီးနေသည်ကိုမိမိဤတူတုံချင်းခေါင်းနှင်းဆင်းခဲ့သောမိမိဤအကိုလဲဟုတ်ဆရာသမားလဲဟုတ်သောသူသာရှိခဲ့လျင်မိသို့ပြောမိနည်းဟုတွေးမိနေ၏ဟုတ်ပေသည်ဆိုးပေဤအကိုသည်ဆိုးပေကိုငယ်စဉ်ကတည်းကချီပိုးထိန်ချောင်းလာရသူဖြစ်၏ထို့နောက်ကျောင်းထား၍မဖြစ်သောကြောင့်ကိုယ်တိုင်စာသင်ပေးရသူလဲဖြစ်၏ မိခင်သည်မိမိသားကြီးမရှိသောအခါဆိုးပေကိုယဉ်ကျေးစေရန်အတွက်ဖရာတရားတန်ကဆရာသမားမိဘတို့ကိုရိုသေကိုင်းဆိုင်စေရန်အတွက်မိမိတို့ငယ်စဉ်ကကိုးကွယ်သည့်ရွာဖုံးတော်ကြီးကျောင်း၌ထားပေ၏ဆိုးပေသည်ကျိန်းတဲ့အရိုက်ခံရပြီးကျောင်းထွက်လာခဲ့ရလေသည်နောက်ထပ်လည်းမိသည့်ကျောင်းများအနံမပေးဝန်သောဆိုးပေ၏မိခင်သည်ဆိုးပေ၏ရှေးရေးကိုတွေးလိုက်တိုင်းဆိုးပေကိုသွန်သင်ဆုံးမနိုင်သည့် မိမိဤသားကြီးအားသတိရလေရှိဆိုးပေ၏မိခင်သားလည်းမဟုတ်ဆိုးပေကိုယ်တိုင်လည်းသတိရလေရှိသည်တို့သတိရသဖြင့်အကိုဖြစ်သူ၏အကြောင်းကိုတွေးလိုက်တိုင်းဆိုးပေ၌တန်တရားတစ်ခုဝင်းဝင်လာတတ်သည်ဆိုးပေတို့ညီကိုသည်အညာမျိုးတွေဖြစ်ကြ၏တခါသောအဖေ၏အမေဘက်မှဆွေမျိုးများကတွေ့လိုသည်ဆိုသောကြောင့်မိသားတစ်စုသွားလည်ကြရသည်ဆွေမျိုးညီကိုမောင်နှမတော်သူတို့သည် အောက်ရသားများဖြစ်နေကြသောဆိုးပေတို့ညီအကိုကိုခင်မင်ညာ၏အထူးသဖြင့်မောင်နှမဝန်းဝဲများဖြစ်ကြသောအညာအပြိုတို့သည်အင်္ဂလိပ်ကျောင်းဆရာ၏တဦးဖြစ်သောဆိုးပေ၏အကိုလူပြိုကြီးကိုပို၍ချစ်ခင်ကြသည်ခေတ်စာတတ်ပေတတ်ဖြစ်၍လဲပို၍အားကိုးကြသည်ဤသို့ချစ်ခင်တတ်အားကိုးတတ်ကြသောအညာသူအပြိုများထဲ၌လုံကြီးပေါက်လာအသားဖြူဝင်းဝင်းနှင့်သုံးဝန်းခွဲတော်သောနှမတစ်ယောက်ကို အကိုကမျက်စိကြလေသည်အကိုမျက်စိကြသလိုဆိုးပေတို့အမအဝန်းခွဲကလည်းအကိုကိုမျက်စိကြ၏သို့သောသူတို့အချက်သည်အလွယ်တကူမဖြူဖြောင်းမင်းကတော်ဆိုးကတော်ရုပ်ပေါက်နေသောအမကိုအမ၏မိဘများကလာ၍ဆက်တက်ကြသောပိုက်ဆံဝါလာတတိသအပါဝင်မင်းသားဆိုးသားနှင့်သာပေးသားခြင်းညာ၏သို့သောမရလျင်တေရမတက်တောင်းတအပ်နေကြသောရုပ်လိုဆန္ဒ၏ဆွမ်းအားအရာ သားစီမရနိုင်သဖြင့်အကိုနဲ့အမတို့ပတ်ဝန်းကျင်ကိုစန့်ကျင်၍အတင်းအိမ်တော်ကြလိုက်ကြသည်အိမ်တော်ကြပြီးရသည်နောက်အကိုနဲ့အမတို့ကိုလူတိုင်းကစံထားကြ၏နေနဲ့မျှရွှေနဲ့လာရေနဲ့ကြားဟုသောစကားတို့သည်အကိုနဲ့အမတို့အတွက်တသက်ထင်ရှားကြသလိုလူတိုင်းကဆိုးလာကြ၏သို့သောအကိုနဲ့အမတို့ကရံဖြစ်တတ်ကြပါသေးသည်မိတို့ပင်ရံဖြစ်နိုင်ကြပါသေး အမအသွားခေါ်လင်အကိုပါလာသည်ကြီးဖြစ်ပါ၏အမပြန်လာလင်အကိုလက်ခံသည်ကြီးသာဖြစ်ပါ၏တခါမှနေမဲငါစပြောကြခြင်းမရှိသို့သောအမကကလေးငယ်တယောက်ရ၍တလာသားရှိသောအချိန်၌အကိုခရီးတစ်ခါထွက်သွားဘူးသည်ထိုထွက်သွားသောတခါခရီးသည်ကဘယ်တော့မှပြန်မလာသောခရီးဖြစ်၏ပြန်မလာတော့သောအကြောင်းကလည်းကြီးကြီးကျယ်ကျယ်မဟုတ်လားအကိုခရီးသွားရသို အမကလိုက်ပို့ရတွင်ငါအသိမကြပါဘူးကွာဒလာနှစ်လတွင်ပြန်လာမှာပါ
ဟုအကိုကနှုတ်ဆက်၏ဟမ်ဒီမှာအစားရထားပြီးပါပြီရှင်တသလုံးပြန်မလာလဲဒီကမပူပါဘူးဟုအမကလက်ထွဲတင်ချီထားသောကလေးကိုမြှောက်ပြရင်းပြော၏ထို့အချိန်တွင်အကိုသည်အမမျက်နှာကိုစိမ့်စိမ့်ကြီးစိုက်ကြည့်နေရမှနှခမ်းတောင်ဆုံးတစ်ဖက်ထဲပြုံးလိုက်သည်အကိုမျက်နှာရိပ်မျက်နှာငယ်ကိုအကဲခတ်မိသောအမေကအလကားဒီကောင်မသူကလေးသူခြေချောင်းကြွားနေတာနဲ့တက်တက်ပြောနေတာကိုကောင်ကမျက်နှာပြက်နေပြီဟုဟန့်လိုက်တကယ်ပါအကြီးရအဟုတ်ပြန်မလာနေလဲမပူပါဘူးနော်လူလေးအမသည်ကလေးကိုပွေ့မြူရင်းပြုံးပြုံးရှင်ရှင်ရဲရဲမောမောနဲ့ပြောနေ၏ထိုစဉ်ကတဖြည်းဖြည်းဝေးကွာသွားသောတင်မောကြီးကိုကြည့်၍ရင်နှဲ့၌ဆိုကြရ၏သို့သောနောက်ဆုံးအချိန်ကွဲကွာသွားရခြင်းဖြစ်သည်ဟူ၍ကမိသူများမသိကြရသည်ခုနှစ်နှစ်ခန့်ကြာပြီးမှအညာတွင်အခြားမိမတစ်ယောက်နှင့်အိမ်တော်ကြပြီးဆုံးသွားရသည်ဟုယားသိကြရ၏ဟိုဒီလောက်နဲ့တော့မဖြစ်သင့်ကြပါဘူးဟုခေါင်းကိုယမ်းလိုက်၏ဆိုပေ၏နားထဲတွင်အောက်ထပ်မှသတင်းစာရိုက်နေသောဆက်တံတွေကိုကြားလာရပြန်သည်ဆိုပေသည်လက်၌ကင်ထားသောဖန်ခွက်ထက်မှအရက်ကြံကိုမော့လိုက်ပြန်၏နောက်ထပ်အရက်နဲ့စော်တာကိုဆက်၏ဓာရီကိုဆွေးမြေ့အစားဝိတ္ထုဇလနှင့်ကိုတွေးရခြင်းကကောင်းသည်ဟုဆိုပေဆုံးဖြတ်သည်ဆိုပေသည်သတင်းစာဆရာကဗျာဆရာဝိတ္ထုရေးဆရာတွေနဲ့ပေါက်နေရသောကြောင့်ကဗျာဝိတ္ထုတွေကိုလည်းတွေးတော်လိရှိ၏ယခုသူတွေးကျင်သောဝိတ္ထုကအလွမ်းဝိတ္ထုဖြစ်နေလေသည်အလွမ်းဝိတ္ထုဆိုလျှင်မိသည့်ဝိတ္ထုအလွမ်းဆုံးဖြစ်မလဲဟုဆိုပေတွေးနေမိ၏ရှေးစပီးယား၏အော်ဒလိုပေလောမင်းဘူးဥရောပါတ၏ဝေတန်နေရပေလောတော်စတရိုက်၏ဝါဒင်ပီစီလောဘယ်ဟာမှမဟုတ်ဆိုပေအလွမ်းဆုံးကဆိုပေကိုယ်တိုင်တွေ့ကြုံခဲ့ရသောတကယ့်ကိုယ်တွေ့ဝတ္ထုဖြစ်လေသည်ဆိုပေ၏ဝတ္ထုတွင်ဆိုပေသည်မိမိကိုမိမိဇက်ဆောင်အဖြစ်ထား၏ဆိုပေ၏အကိုသည်ပဝန်းကျင်၏တာယာမှုအကြတွင်ကြီးပြင်းလာရသူဟုဆိုပေကယူဆ၏ဆိုပေအဖို့ကပဝန်းကျင်၌အမှောင်ဖုံးနေစဉ်မွေးဖွားလာရသူဟုဆိုပေကယူဆနေ၏အကြောင်းမှာဆိုပေသည်စမွေးလာကလေးကအဖေကိုမျှမမြင်ဘူးပဲကြီးပြင်းလာရသူဖြစ်လေသည်ဆိုပေ၏အဖေနှင့်အမေတို့သည်ရွာတရာသည်မှဂုံပြိုင်းနေကြသောလယ်ရှင်တဦးသည်ဤသားနှင့်သမီးများဖြစ်ကြသည်ဆိုပေ၏အမေမျိုးသည်အလွန်လဲလို့ကောင်းကြသောမိသားစုများဖြစ်ကြ၏ရွာဤပတ်ပတ်လဲတွင်လက်ညှိုးထိုးရင်မလွဲ့နိုင်သောလဲတွေရှိကြ၏မိဘဘိုးဘွားအစဉ်ဆက်ကစ၍ကိုယ်လဲကိုယ်ခုတ်လျက်ဓမ္မဥချလုတ်ကိုင်းစားတော့လာသူများဖြစ်ကြသည်ဆိုပေ၏အဖေမျိုးကထိုသို့မဟုတ်လေဆိုပေ၏အဖေသည်ပိုးကြိတ်တောင်ရှည်ကြီးတလွားလွားနှင့်ကြက်ပြာကိုပိုက်ပြီးရွာစဉ်လိုက်၍ကြက်တိုက်နေသူဖြစ်၏ຫນွေဦးပေါက်လာလျင်တပည့်တပန်းတွေတစ်ကြိတ်လောက်နှင့်မင်းကိုစီစီလျက်ရွာတကရွာကက်ဆွဲရင်အချိန်ဖြုတ်နေသူဖြစ်၏အလူရှင်ပြုရှိလျင်ကွန်းတော်ကအပြိုတွေကိုပိုးရင်တန်ဝါကြီးနဲ့ရှိုးလိုက်ရတုဟစ်တော်သူဖြစ်၏ဤနည်းနှင့်နေမယ်မိဘဘိုးဘွားအစဉ်ဆက်မှလက်ငုတ်လက်ရင်းလေးတွေတတိတိနဲ့ပြုတ်ခါအစမရှိပဲဟန်နဲ့နာမည်သာရှိသောကြီးရတံများဖြစ်နေကြသည်ဤတွင်အလွန်တိကျ၍အလုံလဲလုံစိတ်လဲထက်သောအမေနှင့်အိမ်တော်ကြလာသောအခါရတကရောရကလဲ၍မိုက်နေသောအဖေသည်ခြေသူပစိုးမွေစေကျိုးကဲ့သို့ကုတ်ကုတ်ကလေးဖြစ်နေရရှာ၏အဖေနှင့်တေဘော်တေဘက်တို့နှင့်တကားထိုရာများတဝက်ရှိလူကြီးတို့ကလည်းအဖေ၏အဖြစ်ကိုအံ့ဩနေကြ၏အဖေကိုမေးကြသောအခါကြောက်လို့မဟုတ်ပါဘူးကွာချစ်လိုပါဟုအဖေပေး၏ဒီလိုနဲ့အဖေသည်တေးသေးဝုတ်ဝုတ်နဲ့ကြိုးကြိုးကုတ်ကုတ်နေလာခဲ့သည်တာဦးဖြစ်သောအကိုကိုလည်းမတွေ့ရမစိတ်ရအောင်ချစ်ကြသည်သို့သောအမေ၏ဘိုက်ထက်တွင်ဆိုပေတလာသားကြော်ကြော်ခန့်ရှိသောအခါအဖေနှင့်အမေကွဲကြသည်ထို့ကြောင့်ဆိုပေသည်အဖေကိုမမြင်ဘူးပဲနဲ့ကြီးပြင်းလာခဲ့ရ၏အခြားသူများကအဖေခေါ်လျင်ဆိုပေကလည်းအဖေဟုခေါ်ခြင်း၏သို့သောအဖေခေါ်ရမည်သူကမရှိခဲ့အမေကိုမေးလျင်နင့်အဖေသေးပြီဟုပြောလေရှိသို့သောအတော်လေးကြီးပြင်းလာသောအခါအဖေရှိသေးသည်ဟုသိရသည်သို့သည်သည်နှင့်အမျှအဖေကိုမြင်ဘူးကြလာ၏အဖေ၏မျက်နှာကိုစိတ်ထဲတွင်မှန်းကြည့်သည်အကိုနှင့်လည်းမတူဟုဆိုသောကြောင့်အမှားရခတ်နေသည်ဟုတ်လဲဟုတ်၏ဆိုပေရောဆိုပေ၏အကိုပါဆိုပေတို့အမေနှင့်
ချွတ်ဆွတ်နီးနီးတူကြသည်အကိုကမူကိုလုံးကိုယ်တည်းပါအမေနဲ့တူ၏ဆိုးပေကိုယ်တိုင်ကမှအဖေနဲ့အရအမောင်းချင်းဆင်သေးသည်ဟုဆိုကြလေသည်သို့ဖြင့်ဆိုးပေသည်အဖေစားသောယောဂါရလျက်မိမိဘဝကိုမိမိအတော်ကြီးစိတ်နာနေခဲ့၏ဇနကဝတ္ထုကိုဖတ်လျက်အဖေအမျိုးများရှိသောနေရာသို့ကုံသင်းမောနဲ့လိုက်ချင်သောစိတ်တွေပေါ်လာ၏သို့သောဆိုးပေသည်ဇနကမင်းသားလိုကုံသင်းမောနဲ့မလိုက်တော့ဘဲအမေကိုခွဲထားခဲ့၍ရန်ကုန်တွင်လာနေ၏ရန်ကုန်သို့ရောက်မှအကြောင်းတိုက်ဆိုင်သောကြောင့်အဖေအမျိုးတချို့နှင့်တွေ့ကြရသည်အဖေအမျိုးတို့သည်ဆိုးပေကိုတွေ့လျင်အတော်ကြီးချစ်ကြ၏သို့သောဆိုးပေကမူတခါတရံမှအလဲပတ်သွားတတ်သည်ဆိုးပေသည်ရန်ကုန်၌တယောက်ထဲနေ၏အခန်းတစ်ခုကိုငှားလျက်အိမ်နီးချင်းတိုင်တွင်ထမင်းလာကပေး၍စား၏ဆိုးပေငှားထားသောအိမ်ခန်းနှင့်ထမင်းလာကပေးစားသောအိမ်သည်နောက်ဖေးချင်းဆက်နေ၏ဆိုးပေအလုသွားလျင်ဆိုးပေ၏အိမ်ခန်းကိုလာကနှင့်ထမင်းကျွေးသောအိမ်ကတသေးတသောကြည့်ထားရ၏ဒီနေ့တွင်ထမင်းလာကနှင့်ကျွေးသောအတော်ကြီးသည်ဆိုးပေ၏အလုဌာနသို့လိုက်လာ၏ဟဲ့ဆိုးပေနေဖေဆိုတာနေဖေရဲ့နှမတွေဆိုလားအဲသူတို့ကခေါ်လာလို့အခုတို့အိမ်ကစောက်နေလေရဲ့နေကိုတွေ့ချင်းလွန်းလို့တဲ့ဆိုးပေသည်မိမိနာကိုမေုံကြီးသလိုဖြစ်သွား၏ဆိုးပေ၏စိတ်ကူးတဲ့တွင်ဤလိုတွေ့ပုံမျိုးကိုတခါမှပင်အိမ်မက်မမက်ဖူးခဲ့ဆိုးပေ၏မျက်နာသည်ဝင်းပ၍လာ၏ဆိုးပေ၏ရင်သည်တဒိတ်ဒိတ်ခုံးလာ၏ဟုတ်ကဲ့ရော့တော်ကြီးတော့ယူသွားပါကျွန်တော်ခမနေရာချထားနေမှာကျွန်တော်ချက်ချင်းလိုက်လာခဲ့ပါမယ်ဆိုးပေသည်အတော်ကြီးအားတော့ပေးလိုက်ပြီလေဘာလို့ရမှမသိပဲရောင်တိရောင်ကန်ဖြစ်နေ၏ထို့နောက်မိမိ၏အလုပ်ဌာနမှသက်ဆိုင်ရာအကြီးအကဲသူတို့တွား၍ငွေများကိုကြိုတင်ထုတ်၏ခွင့်လဲယူ၏ပြီးလင်စားပွဲတောက်ဖွဲတွေကိုဝယ်၏ထို့နောက်မိမိအခန်းနောက်ဖေးနဲ့ဆက်သောအတော်ကြီးအိမ်သို့ဝင်၍လက်မထဲ၌စားပွဲတောက်ဖွဲတွေကိုထည့်၏လဖက်ကြီးအချိုအကျန်းစုံကိုထဲ့၏မွေးကလေးကမမြင်ဘူးပဲလူလားမြောက်ခါမှပထမဆုံးတွေ့ရမည်မိမိ၏အဖေအားမိမိကိုယ်တိုင်လှုပ်ရှားနဲ့အက်ခံကြွေးမွေးရမည်ဖြစ်သောကြောင့်အသားတွေတုံးနေအောင်ဝမ်းသာနေ၏ဆိုးပေသည်စားတော့ဖွယ်ရဗန်းကြီးကိုမှလျက်နောက်ခွေးအိမ်ကမှရှေ့သို့ယူလာသည်ဆိုးပေ၏မျက်နှာတွင်ပန်းသေးရောင်လွှမ်းနေ၏ဆိုးပေ၏ရင်ထဲတွင်တဒိတ်ဒိတ်ခုံနေ၏အိမ်ခြေကန်းတွင်ထောင်ထောင်မောင်းမောင်းမျက်ခုံးထူထူမျက်တွင်းနက်နက်မျက်ပေါက်ဝိုင်းသေးသေးမောင်းကုတ်မျက်လုံးကတုံးကြီးနဲ့ယောက်ျားကြီးတယောက်ကိုတွေ့ရ၏ထိုလူကြီးကငါ၏အဖေသည်ဟုဆိုးပေရင်ထဲကအလိုလိုသိလာ၏ဆိုးပေသည်ထိုလူကြီး၏ရှေ့သို့စားသောက်ဖွယ်ရာဘန်းကြီးကိုတွား၍ချလိုက်သည်သိနှင့်နေကြသောဒေါ်လေးနှင့်ထမင်းကျွေးသည့်အတော်ကြီးတို့ကပြောလက်ဆစကားကိုရပ်၍ဒါရှင်သားပေါ့ဒါမင်းအဖေဟုပြောမပြကြတကြိမ်တစ်ခါမျှမတွေ့ဘူးကြသေးသောသားဖနှစ်ယောက်အားအကဲခတ်သလိုကြည်နေကြ၏ဒါတွေကဘာလို့လုံးရတာလဲလူလျာသားတော့ဖွယ်ရဘန်းကြီးကိုအနည်းသူကက်လက်ချပေးလိုက်သောဆိုးပေကိုကြည့်၍ထိုင်းနေသောယောက်ျားကြီးကပြောလိုက်ခြင်းဖြစ်၏အဖေတို့စားဖို့ပေါ့ဗျကျွန်တော်တမင်တကာယူခဲ့တာတွေပါဆိုးပေသည်ပြောပြောဆိုဆိုနောက်ဖေးဘက်သို့လှည့်ဝင်လာ၏မွေးလာကလေးကတခါမှမခေါ်ခဲ့ရဘူးသောအဖေကိုယခုတကြိမ်ခေါ်လိုက်ရသည်မှာအရသာရှိသလိုလိုလဲထင်မိ၏အဖေမျက်နာကိုလည်းကွက်ခနဲမြင်၏ဘာကြောင့်မှမသိပဲအလိုလိုမျက်ရည်တွေဝိုင်းလာ၏ဆိုးပေ၏နှာခေါင်းတွင်မျက်ရည်တွေစိတ်ယိုလာသည်ဆိုတော့လဲဆိုးပေ၏မျက်နာမှာပြုံးနေ၏ဆိုးပေသည်နှက်ကိုညှစ်လိုက်ပြီးနောက်လုံကြီးကိုချွတ်၍မျက်နာကိုတုပ်၏ထို့နောက်ပြန်ဝှေ့၏ထို့နောက်အလွန်ပေါ်ပါစွာနဲ့နောက်ဖေးဘက်အိမ်သို့ခုန်ကူးလိုက်ဆိုးပေ၏စိတ်ထက်တွင်အလွန်ပေါ်ပါနေ၏ဆိုးပေ၏ဘဝတစ်လျှောက်လုံးဤနေ့သည်တကိုယ်လုံးတိမ့်သိမ့်တော်အောင်ပျော်ရွှင်ဝမ်းသာသောနေ့ဟုမှတ်တမ်းတင်ထားမည်ဟုစိတ်ကူးလိုက်ဆိုးပေသည်ပြုံးသောမျက်နှာနှင့်ယခုခဏလေးအတွင်မှမြင်ဘူးသောမိမိအဖေကိုတသိမ့်သိမ့်ကြည့်ရင်လက်ဖက်ရည်အချိုပန်းကြီးနှင့်အနီးသို့ရောက်သွား၏အဖေသည်တကားပြောကောင်းသူဖြစ်လျက်ခတ်ရွှင်ရွှင်နေတတ်သည့်လူရည်တန်ကြီးဟုဆိုးပေကအကဲခတ်လိုက်၏ဒါတဲ့သားသမီးများရောဘယ်နှစ်ယောက်ရှိနေပြီလဲသမီးရ2ယောက်သား3ယောက်က
ကျွန်တော်သမီးအကြီးလေးက14နှစ်ရှိပြီဗျအငယ်3ယောက်ကတော့ယောက်ျားလေးတွေပါပဲအားလုံးပေါင်း4ယောက်ပေါ့ဆိုပေဤလက်ထဲမှာဘန်းကြီးသည်ကျမ်းမြေပေါ်သို့လွတ်ကျသွား၏ဆိုပေသည်ချက်ချင်းအိမ်နောက်ဖေးပေါ်သို့ပြည့်တက်သွားလျက်အလှချိတ်ထားသောဆောင်းသားကိုဆွဲယူလျက်ဗျုံးကနေပြန်ဆင်းလာ၏လကနှင့်ထမင်းကြွေးသောအတော်ကြီးသည်ဆိုပေဤခါကိုအတင်းဖက်ထား၏ဟဲ့ဆိုပေဘာဖြစ်လို့လဲဟဲ့ဘယ်နဲ့လှုပ်တာလဲလာကြပါဦးရုံနေသောဆုပေအားအတော်ကြီးအိမ်ပေါ်မှအမျိုးသမီးတအုပ်ကလာရောက်ပွေဖက်ထားကြ၏ဆုပေကတက်ခေါက်လိုက်သည်ဟုတ်ဘူးဗျာဒီလူကြီးကိုတတ်မယ်ဒေါ်ကြီးလှဆန်းဆုပေသည်အန်ကျိတ်တန်နဲ့ပြောရင်တကိုယ်လုံးတုံလှုပ်လျက်မျက်ရည်များစီကြလာ၏အတော်ကြီးကရုံကန်နေသောလက်ကိုပါစုယုံ၍ဖက်လိုက်သည်ဟဲ့နင်ကဘာဖြစ်လို့ဒီလောက်ဖြစ်နေရတာတော့နင်တွေ့ကျင်တဲ့နင့်အဖေလေနင်ချစ်တဲ့အဖေမဟုတ်ဘူးလားချက်ချင်းဘလို့ဖြစ်သွားရတာတော့အဲ့ဒါကြောင့်ပေါ့ဗျာကျွန်တော်ကတော့တခါမှမမြင်ရဘူးသေးတဲ့အဖေတယောက်ဆိုပြီးတန်တန်တာတာတသားသားနဲ့အဖေမျက်နှာကိုကြည့်ကျင်လွန်းလို့အဖေလို့ခေါ်ကျင်လွန်းလို့သူကကြတော့ကျွန်တော်ကိုသားသမီးတဲ့တောင်ထည့်မထားဘူးဗျာဟွကျွန်တော်ကိုမမြင်ဘူးရသေးတဲ့အကောင်မို့မထည့်ကျင်နေပါဗျာသေသွားတဲ့ကျွန်တော်အကိုဆိုရင်သူနဲ့တော်ကြီးတောင်နေခဲ့ရတဲ့သားဗျာအခုအတော်ကကလေးပဲနှစ်ယောက်လဲလို့မေးတော့ကျွန်တော်တို့တောင်မပါတော့ဘူးဒါအဖေလားဗျဒါအဖေလားအလကားအဖေဒီလိုအဖေမျိုးတွေကြောင့်သားသမီးတွေဒုက္ခရောက်နေတာလွတ်ဗျာကျွန်တော်တတ်မယ်ကျွန်တော်မထားဘူးကြည့်ပါဦးဗျာကျွန်တော်ကတော့တခါမှမမြင်ရဘူးသေးတဲ့အဖေတယောက်မို့ကျွန်တော်ချွေးနေတာလေးနဲ့ကြွေးဖို့လုံလို့ကျွန်တော်တော့မွေးပြီးပြစ်လဲထားခဲ့သေးရဲ့အခုသားသမီးစင်းရင်းနဲ့တောင်မသွင်းဘူးဘလောက်စိတ်နေရတာကောင်းလဲခဏလွတ်ဆန်းပါဗျာဆိုပေသည်အတင်းယုံကန်နေ၏ဆိုပေ၏မျက်နာသည်မထိနိုင်မသိနိုင်ဖြစ်လျက်အယူကဲ့သို့သတိကင်းလွတ်သလိုမြင်းနေရ၏ဆိုပေအားဝိုင်း၍ဆွဲထားကြသောအမျိုးသမီးတို့သည်ကြလာသောမျက်ရည်များကိုမကြသေးရန်အံ့ကျိတ်ထားကြ၏ဘာပင်ပေါ်၌စီးကြလာသည့်မျက်ရည်တို့ကိုအင်ကြီးပခုံးတွင်ငုံ၍တုပ်ကြ၏လာပါကိုဆိုပေရဲ့ဒါတော့သူမုန်းရင်ကိုလည်းမုန်းပေါ့ဟုဝိုင်း၍ပြောကြ၏ထို့အတွင်းတွင်ဆိုပေ၏အိမ်ကန်းစီမှရုံးသံဆွဲသံများနှင့်အတူလူကြီး၏အတန်ပေါ်လာ၏ကျွန်တော်မဆွဲကြနဲ့ဗျကျွန်တော်သားကြီးစီကိုကျွန်တော်သွားမယ်ကျွန်တော်သားကြီးကရရင်လည်းခမ်းမယ်တက်ရင်လည်းခမ်းမယ်ကျွန်တော်သားကြီးကိုရေလည်အောင်ရှင်းပြမယ်ဆိုပေသည်ပို၍ရုံးကန်လာ၏တက်မယ်တက်မယ်လာလာခမရကိုကြုတ်တက်မယ်ကျောကတော့ကျုပ်ဖေးရဲ့လို့စေတနာတွေပို့လိုက်ရတာအလုတ်ရှင်စီမှာအောက်ကြနောက်ကြခန်းပြီးတော့ကြိုတင်ငွေတွေထုတ်လို့ခမားတော့ကျုပ်ကိုသားသမီးဆင်းရဲတောင်မထည့်ဘူးဆိုပေကြီးအဖေသည်ဆိုပေကြီးအတော်နဲ့အခြားမိမကြီး၃ယောက်ခန့်ဆွဲကင်ထားကြရင်းနဲ့နောက်ဖေးသူရောက်လာ၏မာကျောဟန်ရှိသောအဖိုးကြီးမျက်နာသည်တိမ်မွေးမှုအပြင်နဲ့မိတို့ပင်ပြုသည်ဖြစ်စေခန်းတော်မိအသွင်ရှိနေ၏လူလေးရာမင်းသားရင်လည်းအဖေကခမ်းမှာပါကွလူလေးပေါ်မှာအဖေစေတနာမပြတ်ဘူးတကယ်ဆိုတော့အဖေသားကြီးတို့ဘယ်နဲ့ပြစ်ပယ်ထားနိုင်မှာလဲကွဒါပေမဲ့အဖေအဖြစ်ကဘယ်မှာဘယ်သူနဲ့သားသမီးဘယ်နဲ့ရောက်မွေးပါတယ်လို့လူတွေကမေးတိုင်းရှင်းပြရဖို့မခက်ဘူးလားကွအဲ့ဒီတော့အဖေကလွယ်တယ်လို့ပြောရတာပါဒါကိုလူတွေကမကျေနပ်ဘူးဆိုရင်ကြိုက်တယ်လို့တင်ပေးလူလေးတင်ပေးတယ်လို့အဖေကအမြဲပြောမယ်အခုလဲအဖေကလူလေးကိုမြင်ရရင်မြင်ရရင်ကြက်တည်ရှိတဲ့သားကြီးတယောက်ပါလားလို့အဖေစိတ်ထဲမှာပီတိတွေဖြစ်နေတာပါကွာလူလေးဝမ်းသာတယ်လို့ဝမ်းသာပြီးတော့လူလေးတုံလှုပ်သလောက်အဖေလည်းတုံလှုပ်ပါတယ်ဒါပေမဲ့လူလေးစိတ်ဆိုးသလိုတော့အဖေကသားကြီးပေါ်မှာစိတ်မဆိုးပါဘူးအားလုံးကိုခွင့်လွှတ်မယ်ဟုတ်လားဆိုပေတို့အဖေသည်တတ်နိုင်သမျှတည်ငြိမ်အောင်စိတ်ကိုထိန်း၍ပြောနေခြင်းဖြစ်၏ထို့သို့ပြောရင်ပြောရင်အတန်သည်တဖြည်းဖြည်းနဲ့ဝမ်းနဲ့တံပါလာ၏အဖိုးကြီးသည်စကားကိုရက်ပြလိုက်ခါမေကျော်ကြီးများတင်းအောင်အံ့ကျိတ်၍နေ၏ထို့နောက်အာယူပြုံရင်မိမိအားမုန်းတီးစွာကြည့်နေသောသား၏မျက်နာကိုကျင်နာစွာလှန့်ကြည့်၏ပြုံးနေသောအဖိုးကြီး၏မျက်နာသည်ပြုံးနေသလားငိုးနေသလားခွဲကြ၍မရတော့ဘဲဆုနှင့်လာတဲ့ကဲ့သို့လက်ချောင်းကိုဆန့်ငင်ဆန့်ငင်လှုပ်၍နေ၏ဆိုပေသည်လူကြီးကိုခြာကနေကြောခိုင်းလိုက်ပြီးနောက်လာကနဲ့ထမင်းရွေးသောအတော်ကြီးအိမ်ပေါ်သို့တက်လာခဲ့၏ထိုနေ့ကဆုပေတို့အဖေသည်အ
အတော်ကြီးမိုးချုံမှဆိုးပေ၏အိမ်ကမှပြန်သွား၏ဆိုးပေမူကားသမင်းကျွေးသောအတော်ကြီး၏အိမ်ပေါ်၌ပင်တစ်နေ့လုံးထိုင်နေ၏ဖိုးကြီးပြောပြသွားသောစကားများထဲ၌ဆိုးပေတို့အမေသည်ဆိုးပေတို့အဖေပေါ်တွင်အတော်ဆိုးသည်ဆို၏သို့သောဆိုးပေတို့အဖေကဘာမဆိုသဲငင်းခံခဲ့သည်မအေးနှမဆွေမျိုးတွေပါမကြံနေတိုင်းကင်တုတ်နေတော်လဲရှင်းတန်လိုလိုသာယာနေသည်ဟုဆို၏သို့သောဆိုးပေကိုကိုဝင်ရှိ၍တလားကျော်မြရာသောအချိန်၌ဆိုးပေတို့အဖေသည်ငယ်စဉ်ကတည်းကကွဲကွာနေခဲ့ကြသောမိတ်ဆွေပေါင်းသင်များရောက်နေသည်ဆိုသဖြင့်သွားရောက်တွေ့ဆုံသည်ဟုဆို၏ဤတွင်မာနာကြီးလာသောဆိုးပေတို့အမေကကိုရာထဲရောက်နေတဲ့ဥစ္စာကိုကိုခင်ရင်ကိုစီလာလိမ့်မပေါ့အဲ့ဒီချိန်ကြရင်ကိုဘက်ကဘလောက်ပြူစုပြူစုအခုတော့ကိုကလိုက်တွေ့ရတယ်လို့ဒီလောက်အောက်တန်းကြတဲ့ယောက်ျားမျိုးကိုလင်လုတ်နေဖို့မကောင်းဘူးအယောပေးပြီးကွာပစ်ဖို့ကောင်းသည်ဟုပြောသည်ဆို၏ဆိုးပေတို့အဖေသည်ဤစကလုံးများကို나ကြီးလာသောကြောင့်ပထမဦးဆုံးချင်းပြင်ပြောမှသို့မဟုတ်တောင်းပါမှအိမ်ပြန်လာမည်ဟုဆိုးပေတို့အမေတို့ထံသတင်းပို့လိုက်သည်ဆို၏ဤတွင်ဆိုးပေတို့အမေသည်ဒီကောင်ကလူဘဝလာတယ်ခုကြုံဝါလျက်ရှေ့နေငါးပြီလင်ရုံတော်သို့ခေါ်ယူ၍တကယ်ရောကြီးပေးပြီးကွာပြစ်လိုက်သည်ဟုဆို၏ထို့ချိန်မှစ၍ဆိုးပေတို့အဖေသည်ရွာသို့ပြန်ရောက်မလာတော့ဘဲမြို့ပိုင်ရုံးပေါ်မှအဆင့်တွင်ပျောက်သွားသည်မိဘဆွေမျိုးညီကိုမောင်နှမများပင်ရှာ၍မတွေ့တော့ကျွန်တော်လည်းဗျာရှက်လွန်းတာနဲ့ဖြစ်တယ်လို့အညာဘက်ပြေးလာပြီးတော့ဟိုမှာအိမ်အောင်ကြနေခဲ့တာပဲဗျာတကယ်ဆိုတော့ကိုသားကြီးမယားကြီးနဲ့ဘယ်ခွက်ခွာပြီးနေရင်မှမလဲဟုတ်ဆိုးပေတို့အဖေကအဆုံးသတ်သွားသည်ဟုပြန်ပြောပြသည်ဘာမှမကြီးကျယ်လာသောကိစ္စလေးများကြောင့်ဤလိုဖြစ်ရခြင်းကိုဆိုးပေစိတ်မကောင်းဖြစ်နေ၏နှင်းမုံလေးများကိုဝေယမ်းပက်သွင်းလိုက်သောဆောင်းလေသည်အရက်ခွက်ကိုကင်လျက်ငြိမ်သက်နေသောဆိုးပေအားစမ်းရည်အေးနှင့်ပက်ဖြန်းလိုက်သကဲ့သို့သတိရလာစေသည်အောက်ထပ်တွင်သတင်းစာများရိုက်နေသောဆက်ကြီးမှဂျုံဂျုံချမ်းချမ်းအတန်တို့နားထဲဝင်ရောက်လာကြ၏ဆိုးပေသည်ဖန်ကွက်တဲ့တင်ရှိသောအရက်ကိုအကုန်မော့လိုက်ပြီးနောက်လက်ဆွဲအိတ်ငယ်တွင်အသင့်ထည့်ယူလာသောအနှွေးတဲ့အိမ်ကြီးကိုဝက်လိုက်ထို့နောက်အပြင်ဝေယန္တာရှိရာသို့ထွက်ရက်လိုက်ပြီးတက္ကိုင်းများအကြမှမြင်ရသောရှုခင်းကိုကြည့်သည်အပြင်လောက၏ရှုခင်းသည်အုံအုံဆိုင်ဆိုင်ဖြစ်နေ၏အရာဝတ္ထုအလုံးတို့သည်ဆွတ်ဆွတ်သောနှင်းမုံများအတွင်၌တဖြည်းဖြည်းနှင်းမြုပ်နေသကဲ့သို့ထင်ရ၏လူတို့၏ဘဝသည်လည်းဤကဲ့သို့ပင်မကောင်းမှုအမိုက်တိုက်အတွင်၌တဖြည်းဖြည်းနစ်မြုပ်၍လာလေသလိုဆိုးပေသည်တပ်ပြင်းကိုမှုတ်ထုတ်လိုက်ပြီးနောက်အခမ်းမအကျယ်ကြီးတွင်သို့ပြန်ဝင်လာသည်အောက်ထပ်မှသတင်းစာရိုက်နေသောဆက်တန်သည်တကြုံညုံတကြိုင်ရိုက်နှင့်မြည်မြဲမြည်နေ၏ဆိုးပေသည်ဆက်တန်ကိုငြိမ်သက်စွာနားထောင်ရင်းအတိတ်ပဲကင်းမဲ့စွာအခမ်းမကြီးအလယ်၌ရက်လိုက်သည်ထို့နောက်သူသူကင်းမဲ့လျက်ကျင်းပြနေသောအလုံစပွဲကုံများကိုတစ်ခုပြီးတစ်ခုလှဲ့ပတ်ကြည့်နေ၏ဤအလုံစပွဲကုံများပေါ်တွင်နေလေက၎င်းသက်ဆိုင်ရာတို့သည်တလှုပ်လှုပ်နှင့်မနာတာအလုံလှုပ်ခဲ့ကြ၏စပွဲကုံဤပတ်လည်တွင်ဝင်းကြီးထွက်ချီသွားကြီးလာကြီးနှင့်ပြောဆိုကြညင်းခုံကြရေးမှကြသောသူများနှင့်ရှုပ်ရှက်ခတ်နေကြ၏ယခုမူစာရက်တွေပြန်ကျက်လျက်လူသံလဲဆဲနေလေပြီတကားဤအတွင်းနှင့်အတူမစီမဆိုင်အိမ်ကိုတရိယာသွားလေသည်ယခုချိန်၌ဆိုးပေ၏အိမ်ယာသည်ဤသပွဲကုံများကဲ့သို့လူသူကင်းမဲ့လျက်ဟင်းလင်းရှိနေလိမ့်မည်ဆိုးပေ၏သမီးငယ်တယောက်သည်အိမ်ယာတက်တွင်စာအုပ်ကိုဖွင့်ဖတ်ရင်းအိပ်ပျော်လျက်ရှိနေလိမ့်မည်ဟုတ်၏ဆိုးပေ၏သမီးသည်ဤအတိုင်းပင်အိပ်တတ်၏တစုံတစ်ခုကိုဆွဲလိုက်ရ၌၎င်းမိမိမှန်သည့်ထင်ရာကိုစွတ်လုတ်တက်ရ၌၎င်းဆိုးပေနှင့်အတော်တူသည်ဤအကျင့်များသည်ဆိုးပေအဖို့လည်းမကောင်းဤသူအဖို့မှလည်းမကောင်းဟုဆိုးပေသည်ဤတို့ရာတွင်ဆိုးပေသည်ဤမကောင်းသောအကျင့်တွင်မကောင်းမှုမကောင်းမှုဟုပြောရင်ဝန်းတွင်ကသဘောကျနေ၏ပုထုဇဉ်မှန်သည်မအယူသာသည့်ဟူသောစကားသည်အတော်သင့်မှန်ကောင်းမှန်နိုင်သည်ဟုဆိုးပေတွေ့တော်၏ထို့သို့တွေ့ရင်ချက်ချင်းပင်သမီးငယ်၏မျက်နာကိုထင်မြင်လာ၏ဆိုးပေ၏သမီးငယ်သည်အဝိစင်ပြောင်ပြောင်လက်လက်အစင်ခွဲများကိုကြိုက်နှစ်သက်၏ဆိုးပေသည်ဤသို့ကြိုက်နှစ်သက်ခြင်းမျိုးကိုသဘောမကျဒါဟာအမေ့အပြစ်ပဲ
who do ye, the wang ele si yadu, do dan et le lady. To now, the way si yadu yale, Belinda drink jasinido, a yell jangu, panguatedo, a condon tei. So be the two yell jangu, sora a neng emiada yobile, a dom yamago, jai cha lady. To now, panguago, the way wadu song cha like a, mimi gogo, galatai no mi wadu, yet le lady. So be ye melone drain. Young old mule you were drain. Jordan don't knock her machiba, well, yeah. Mimi go by a kind of cool, I am, yeah. Mimi eat, don't want the cargo. Mimi by the sad down the door, lunga little go, dream me and lie. To lunga di, alone a singer can I do, alone tame and not can I do, alone chilling shall I do, alone kadibia me so ye do, alone temi teago, load that door, alone a swell and gee that door, lunga li pinny. ထိုလူငယ်လေး၏အစွဲလမ်းကြီးပုံမှာအံ့ဩရလောက်၏ထိုလူငယ်လေးသည်တင်းကြီးစင်းနှင့်မျက်စောင်းတို့လောက်တွင်ရှိသောရန်ကုန်လက်နက်တိုင်မှတကြက်ဆလေးပဲပေးလျင်သုံးတယ်ရသည့်ချုပ်ပြီးသားရှာအင်းကြီးကိုအမြဲဝေ၏တထဲလျင်သုံးချက်ခွဲပေးရသောရွှေတောင်လုံးကြီးစိမ့်နှင့်တထဲကိုငါးမှတ်ပေးရသောဂန်းနီလုံးကြီးအစိမ့်ကိုအမြဲဝေ၏သူ၏အိတ်ကိုကြည့်လျင်ရာဇာဖောင်တိန်အစိမ့်ရောင်ကိုအမြဲတွေ့ရ၏အ
Tu i chirao de nga, se ma dou do, te ya da khomana atit de yan a myan shi thi. Tu i khomana haung twa thi go le, be lu do alon twe ya ga thi. Tho lu nge le i phanat tan go, tho lu nge le ni do, yak khwat ta khu long ga mat mi ni ja yi. Nya lu ye dait, sat ta na yi kwe twin, myan le myan, mi le mi le, chat dai chin kin ywe, tong khauk tan ga do, atan thwat la do phanat tan go ja le, tho lu nge le pyan la bi hu. လူတိုင်းကတည်နေကြ ਈ ဟဲ့ဆိုးပေတောင်ပြန်လာပြီလေ7နာရီခွဲနေပါဗောနင်းတို့ကခုတိမအိတ်ကြသေးဘူးလားဟူသောစကားသည်ထိုရက်ကွက်အတွက်ရှိအိမ်တိုင်းလူလူကပြောကြသောစကားဖြစ်၏ဤအတိုင်းပင်ဆိုးပေသည်မိသူတွေမိသူပြောင်းလဲသည်ဖြစ်စေ၎င်းမူကဘယ်သောခါမှမပြောင်းလဲပဲပခုံးမော်တင်သောပင်ဒီအင်ကြီးအမြဲတမ်းဝတ်သောလက်နဲ့တိုက်မှလက်တို့ရှက်အင်ကြီးရွှေတောင်လုံးကြီးအစိမ်းစေမတုတ်သောတရသားခုံမတတ်တို့ဖြင့်သာရက်တွေလတွေဂုံးလာခဲ့ရသည်တခုခုဆွဲလမ်းမိလျင်မိတို့မြမပြောင်းလဲလိုသောဆိုးပေသည်မိမိထက်အသက်ကြီးသောအမျိုးသမီးကြီးတယောက်နှင့်အိမ်တော်ကျခဲ့ရသည်သည်မိမိအားထိခိုက်နစ်နာမှုမရှိသမျှမပြောင်းလဲလိုသောဆိုးပေသည်ဖြစ်ချင်ရာဖြစ်စေထိုအိမ်တော်နှင့်ပင်သက်ဆုံးတိုင်ရိုးမြေကြခေါင်းချတော်မည်ဟုဆုံးဖြတ်၏ဤသို့ဆုံးဖြတ်ပြီးသားသမီးနှစ်ယောက်ခန့်ရှိလာသောအချိန်၌ဆိုးပေ၏ဇနီးကြီးသည်ဆိုးပေပေါ်ဆက်ဆံရာတွင်ယခင်ကားကဲ့သို့လေးစားမှုမရှိဘဲတမျိုးတစ်ပုံဖြစ်လာ၏ထို့တက်ဆိုးသည်ကဆိုးပေ၏မာနကိုထိခိုက်စေသည့်၎င်းအုံနှုံမျိုးဖြစ်၏ရန်ကုန်ကဲ့သို့သောမြို့ပေါ်တွင်ကိုတူးကိုချွန်လျက်ကိုအခန်းပိုင်ငှား၍တယောက်ထဲနေထိုင်သောလူမျိုးပေါက်လေးအားကဲ့သည်သည့်သဘောနှင့်သာယူထားခြင်းဖြစ်သည်ချစ်ခင်တတ်မဲ့လွန်၍ကမဟုတ်လားယခုနေ့အခြားတယောက်ကရှားယူသွားမည်ဆိုလင်လဲဒုက္ခငြိမ့်သည်ဟုအောက်မေ့သည်စသည်ဖြင့်ပြောနေ၏ပြောခြင်းစရာလဲကောင်း၏အကြောင်းမူဆိုးပေသည်မိန်းကလေးဆိုကအခြားမြည်သည့်မိန်းမကိုများမျက်မွေးတော်မော်၍မကြည့်ခဲ့လေရွှေတုံးရွှေကလေးများနဲ့တူသောသမီးကျော်လေးတွေကိုငေးဆိုင်ကြည့်နေရမှဆိုးပေကပြုံ၏ဒီစကားကြီးကတော့မကောင်းပါဘူးဗျာပြင်ပြောသားမဟုဆို၏โอ้มานาပြောတာပဲဘာပြင်းစရာလို့လို့တော့အခုနေတခြားမိမတယောက်ကယူသွားကြည့်ပါလားဘလောက်တာဝန်အေးသွားမှာတော့ကျွန်တော်ကပြောင်းလဲကိုရိုက်တာမဟုတ်ဘူးယအခုလိုပုံဆိုရင်တော့ခမပြောနေတာပဲနောက်တယောက်ရှားယူရတော့မဲ့ပုံစံဖြစ်နေတယ်မြန်မြန်ကြွပါမောင်မင်းကြီးသားရဲ့တိုက်တွန်းစမ်းမရသေးဆိုပေသည်ဇနီးကြီးဤမျက်နာကိုအတန်ကြာအောင်စူးစိုက်ကြည့်နေပြီးနောက်နှုတ်ခမ်းတောင်တစ်ဖက်ထဲကော့တက်သွားယုံပြုံးပြ၏တလကန်ကြာသောခါ၌ဆိုးပေကိစ္စတစ်ခုနဲ့တော့သို့သွား၏ထို့သို့သွားရင်မိမိငငယ်ကနေခဲ့သောရွာသို့လှည့်ဝင်၏ထိုရာတွင်ဆိုးပေတို့အပြိုလူပြိုဖြစ်စကလေးကကြိုက်ခဲ့ဘူးရသောမိန်းကလေးတယောက်မင်္ဂလာဆောင်မီဆဲဆဲနဲ့ကြုံကြိုက်၏ထိုမိန်းကလေးသည်ယခင်ကအခြားသူတို့နှင့်စိတ်ဆက်ကြောင်းလန်းနားချတိုင်းကျမတွင်ကြိုက်နေသူရှိနေပါသည်ကျမကိုဆိုးပေမှတပါ
ချာမီသူကိုများမယူနိုင်မှဟုအတီလင်းပြောသည်ဆိုဤထို့ပြင်ဆိုးပေနေသောရန်ကုန်သို့တိတ်တဆိတ်လူလွှတ်ရေးလဲရှာခိုင်းခဲ့ဘူးသည်ဆိုဤတို့ရတွင်ဆိုးပေဤတရင်ကိုအစနာမြမချရတော့ပြီဖြစ်သောကြောင့်လွန်ခဲ့သော၃လကန်ကမှလူကြီးများစီစဉ်ပေးသည့်အတိုင်းနားထောင်မာတော့မိဟုဂရိပေးလိုက်သည်ဆိုဤထို့အမျိုးသမီးကနောက်တနေ့နံနက်တွင်ချာမချစ်မနစ်သက်သူတယောက်နဲ့လက်ထပ်ရပေတော့မိ ဆိုပေသည်အတော်နောင်တရနေ၏ဆိုပေ၏ရင်ထဲမှာထိခိုက်လာ၏ဆိုပေထင်သည်ကလူပြိုအပြိုပေါက်မဖြစ်တဖြစ်ရွယ်ကစာပေးစာယူနှက်မြချစ်ကြိုက်ကြရပြီးနောက်တယောက်တကွဲဝေးကွာပြီးလျက်နှစ်ပေါင်းကြာမြင့်ခဲ့ပြီဖြစ်ရာယခုအချိန်တွင်အိမ်နောင်တွေကြပြီးကြ၍ခလေးသုံးလျောက်ခန့်ပင်မွေးပြီးနေလောက်ပြီးဟုထင်မှတ်နေ၏မိမိချစ်သူနှင့်နန်းနှက်တွင်မင်္ဂလာဆောင်ရမည်သူမှာ ရွာပေါ်တွင်မျက်နာရှိပြီးဩဇာရှိပြီးဖြစ်သောရွာမြန်တဲ့ဖုံးတအူ၏သားဖြစ်သည်ရွာတွင်ရှိကလာသားအလုံးလိုလိုတို့ကလည်းထိုသူ၏အလုံသမားတွေကြီးလိုလိုဖြစ်နေကြ၏သို့သောဆိုးပေသည်မိမိဘာလို့ရမည်ကိုရွာတွင်သူချေချ၍တည်င်းကြလိုက်ရပြီးကြဲကဆုံးဖြတ်ပြီးဖြစ်နေ၏ဆိုးပေ၏အကိုဝမ်ဝဲတယောက်သည်ဆိုးပေကိုစိတ်လိုက်မှန်ပါမပြုရန်တားမြစ်၏ဆိုးပေ၏အကိုဝမ်ဝဲတယောက်က ဆိုးပေကိုကူညီမိဟုဂရိပေး၏ဆိုးပေ၏ငယ်စဉ်ကဆိုးဆိုးပေပေပြုတ်တတ်သောအကျင့်သည်ယခုအချိန်ထိရွာတွင်၌ခရက်ရိုက်တုံးရှိသေး၏ဆိုးပေယခုညနေရောက်သည်ဟုကြားသောကြောင့်သူတို့သမီး၏အိတ်ခမ်းနှင့်တွင်အပြိုပေါ်ဆက်ချောက်ရောက်တိတိအဆောင်ချထား၏သူတို့သားကလည်းရွာတွင်ရှိကာလာသားတို့နှင့်ရှေ့ရောက်တဆိုင်ဆက်ရောက်တဆိုင်စသည်ဖြင့်အဆိုင်ပိုင်း၆ခုမြောက်ခွဲလျက်တညာလုံးကင်းလှည့်နေ၏ ဆိုပေသည်မိမိအားအကူအညီပေးမည်ဆိုသောအကိုဝန်ခွဲအားညကြရင်စကားပြောရအောင်ဆိုပေလာလိမ့်မယ်စောစောအိတ်ချင်အောင်ပြုတ်ပြီးတော့တညာလုံးစောင့်နေချောင်းနဲ့အချိန်မှာလာလိမ့်မယ်တဲ့ခုသူတို့သမီးကိုသွားရောက်အပြောခိုင်းထားနေ၏ဆိုပေ၏အကိုဝန်ခွဲသည်ဤအတိုင်းသူတို့သမီးလောင်းအားသွားပြောထားနေ၏အခြားဘာမှမပြောဒီချိန်ကျမှစကားလာပြောလို့ကထူးအောင်မှာလားနှစ်ယောက်စလုံး စိတ်မချမ်းမသာဖြစ်အောင်လောက်လေးနဲ့တော့မတွေ့ရပါစို့နဲ့လို့ပြောပေးပါလားဟုသူတို့သမီးကပြန်ပြောလိုက်သည်ဆိုဤကိစ္စမရှိပါဘူးဗျာသူ့ဘလို့မှတော့ပြန်မပြောခဲ့ဘူးမဟုတ်လားဟာငါကဘာပြောရမှာလဲကွာမင်းကဘလို့လုံးဝမှမသိပဲနဲ့အေးအဲ့ဒါပြန်ကောင်းတယ်ဗျာဆိုပေသည်တညက်နေလုံးရွာပြင်သို့ထွက်လဲနေ၏ညမိုးချုပ်၍ ရွာတွင်သူပြန်လာတော့လဲအိတ်ချင်ပြီဆိုရိတ်အစောကြီးအိတ်ရဝင်ဤဟဲ့ကောင်ဘယ်နေရတော့ဟာမင်းတို့ညကြရင်ချိန်တွေ့ရမယ်ဆိုမစီစဉ်သေးဘူးလားကိစ္စမရှိပါဘူးဗျာကျွန်တော်အားလုံးစီစဉ်ပြီးပါပြီဆိုပေသည်စိတ်ချလက်ချတခေါ်ခေါ်နဲ့သူ့နေအောင်အိတ်တော်ဤသူတို့သားဤဘက်မှစိတ်မချသူတို့ကဆိုပေဤအကိုဝန်ခွဲအိမ်သို့အလဲအပတ်လာသလိုလိုနဲ့လာရောက်အကဲခတ်ကြသည် ဆိုပေ၏အကိုသည်ဒီကောင်အရက်တွေပါလိမ့်မယ်မူးလာတာလားမသိဘူးဒါဆူလို့ဝင်မရဘူးအတင်းကိုဝင်အိတ်နေတော့တာပဲဟုမေးလာတိုင်းပြော၏ဆိုပေ၏အကိုပြောခြင်းကလောက်ကြံပြောခြင်းမဟုတ်တကယ်ပင်အစ်မန်းရိုးသားစွာပြောခြင်းဖြစ်၏လာရောက်အကဲခတ်သူများ၏စိတ်ထဲ၌လဲဆိုပေတယောက်စိတ်ထိခိုက်သဖြင့်အရက်တွေတော့ရေမူးနေသည်ဟုထင်မှတ်နေကြ၏ညာဆက်နနာ၏ကန့်ရှိသောခါ ဆိုပေသည်အိယာမှာထား၏ဆိုပေ၏အကိုဝန်ခွဲဇနီးမောင်နှံတို့ကအိတ်နေကြပြီဆိုပေသည်မိဖို့တကားကိုတိတ်တဆိတ်ဖွင့်လျက်မောင်ရိပ်တနေရာမှထိုင်ပြီးလျင်ကင်းလဲ့နေကြသောကာလာသားတို့ကလှည့်သွားရသည့်အချိန်ငင်းကွာချသောကင်းလဲ့လေးရှိသည်ကိုနာယီဖြင့်ကြည့်၍မှတ်နေ၏နာနဲ့နှစ်နာရီခွဲကရှိကြသောအခါကင်းဖွဲ့တစ်ခုလွန်သွားလင်သွားခြင်းဆိုပေသည်မိမိ၏အကိုဝန်ခွဲကိုအတင်းနှိုးလျက် မိခလေးအိမ်ရသို့ရောက်အောင်အပြေးသွား၏အိမ်မဲတွင်ကက်လျက်နားထောင်ကြသောအခါအတွင်းမှမိခလေးများစကားပြောသံကြားနေရသည်သည်ထို့ကြောင့်အနီးနားရှိမောင်ရိပ်တွင်ထိုင်လျက်ချင်းအကိုက်ကိုက်နှင့်စောင့်နေ၏နာနဲ့လေးနာရီထိုးချိန်လောက်တွင်မိခလေးများ၏ခန်းထဲမှတိတ်ဆိတ်သွားကြသည်သို့သောအိမ်တွင်ရှိမိမကြီးများချက်ပြုတ်ရန်စုနေကြပြီဖြစ်၏ဤတွင်ဆိုးပေကအပြင်းမအချက်ပေးလျက် မိခလေးကိုပရင်ပေါက်မှဆွဲပွေအောက်ချလိုက်သည်ထို့နောက်အကိုဝန်ခွဲ၏ရှာအင်းကြီးကိုချွတ်၍ဝတ်စေပြီးလင်တပတ်တထဲခေါင်းပေါင်းစီလျက်
ရွာပြင်သို့ခေါ်ထုတ်လာခဲ့၏။စကားပြောခြင်းလို့ဆိုပြီးတော့ကိုဆိုးဘီဘလိုလုပ်လိုက်တာလဲ။မိန်ကလေးကတုံးလုံသောအတန်နဲ့ခတ်တိုးတိုးမေးသည်။"အိုးမင်းမယ်ပြောထားတယ်မို့လား။စကားပြောရုံလောက်နဲ့တော့မထူးကြတော့ပါဘူးဆို။"နာယီဝက်ခန့်အတွင်း၌ပင်တရွာလုံးမိတို့မိသည်တွေတထိတ်ထိတ်နဲ့ဒုတ်သားလန်တန်တွေတပြောင်ပြောင်နဲ့လူအုပ်ချီကကိုသွားဒီရှာပြုလုပ်နေကြသည်ကိုဆိုးပေတို့ကတွေ့နေကြရ၏။ဆိုးပေတို့သည်စဘာလွန်တန်းသောလက်ကွက်ကြီးတစ်ခု၏အလဲကောင်တဲတဲ့တွင်အေးဆေးစွာထိုင်နေကြခြင်းဖြစ်သည်။ရှာသူတွေငြိမ်သွားမှဆိုးပေတို့လက်ကွက်ထဲမှထွက်ကြ၏။ဆိုးပေသည်ရန်ကုန်သို့ရောက်လာသောအခါဆိုးပေကမိမိ၏ဇနီးကြီးအားခွင့်လွှတ်ချက်အရာမိမယူလာပြီဖြစ်ကြောင်းအေးဆေးစွာပြောပြသည်။ဤလိုနှင့်ဆိုးပေ၏ဇနီးကြီးသည်မည်သို့များမဖြစ်ပါဘဲဆိုးပေနှင့်ကွဲခဲ့ကြရ၏ဆိုးပေသည်ဤအဖြစ်မျိုးကိုတွေးမိတိုင်းစိတ်မကောင်းဖြစ်မိ၏နောက်ကိုလည်းဘယ်တော့မှဤလိုမဖြစ်ရစေတော့ဟုမိမိကိုမိမိအစွမ်းကုန်ထိန်ချုပ်ရန်ကြိုးစား၏ငယ်ချင်းဖြစ်သောမိမိတို့တရားတဲသာဇနီးအသက်ဆက်ဆက်လေးကိုလည်းမာနကိုထိသည့်စကလုံးလေးတစ်လုံးကြောင့်ယခုကဲ့သို့မင်းနဲ့ဖူးစာဆုံးလာရခြင်းဖြစ်သည်ဟုအရင်အတိုင်းပြောပြ၏ဆိုးပေရဲ့ကျမရှင့်ကိုချစ်ပြီးသားပါငယ်ချက်လဲငယ်ချက်ပါရှင်ရတာချစ်သူတွေများလို့ဒီလိုပြောခြင်းပြောမှာပါကျုပ်ကတော့ရှင့်ကိုဘယ်တော့မှပြောမှာမဟုတ်ပါဘူးတော့ဆိုးပေဤငယ်ချက်ဆိုသူကဤအတိုင်းပင်ရိုးရိုးသားသားပြောခဲ့ဤဆိုးပေဤမျက်နာကိုအားကိုးရာဖြင့်ဝုတ်ွယ်ရင်းအလွန်ချစ်ခင်ကြနာစွာနေခဲ့ဤဤသို့ဖြင့်ဆိုးပေဤငယ်ချက်သည်မိဘထံသို့လုံးဝမပြန်တော့ပဲတနစ်ကျော်ကဆိုးပေနဲ့အတူနေတော့သည်အချိန်ကဒုတိယကမ္ဘာစစ်မီးကြီးတောက်ဆပြိုနေသောအချိန်ဖြစ်၏ထိုစစ်မီးသည်ဗမာပြည်ကိုပင်တောက်လောင်တော့မည်ဖြစ်ရာဆိုးပေလည်းဗမာပြည်သားတစ်ယောက်ဖြစ်နေထိုစစ်မီးတောက်ကိုရိုက်သလိုဝင်ရောက်နှိမ့်သက်ရန်တာဝန်ရှိနေသည်ဟုယုံကြည်ပြီးဖြစ်နေ၏မိတ်ဆွေများခင်ဗျာကျွန်တော်ရဲ့တင်ဆက်မှုလေးကိုဒီနေရာမှာခਿੱတခဏရန်နာခွင့်ပြုပါခင်ဗျာဆက်လက်ဖတ်ပြပေးမယ်သဘုံဆိုးပေအပိုက်နှစ်ကိုလည်းစောင့်မျှော်နားဆင်ပေးကြပါဦးခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ